ဒီလိုပေးပါဦးရှင်ဟုတ်အာပပွင့်လင်းပြောရင်တော့ကျွန်တော်အင်္ဂလိပ်စာကိုတီးတန့်လေ့လာတာတော့မရှိဘူးဟိုသူငယ်တန်းနေပြီးတော့မှစတင်ခဲ့ရတယ်ပြောမှာပေါ့နော်အင်္ဂလိပ်စာ A B C D anything လာတယ်ဆယ်တန်းထိပြီးတော့ကျွန်တော်အတက္ကသိုလ်တက်တော့ကျွန်တော် UFR ပြင်သစ် major ယူရတယ်အဲ့ချိန်မှာလဲကျွန်တော် English ကို minor အနေနဲ့ပြင်သင်ရတယ်ပေါ့နော်အဲ့ဒါပဲအပြင်သင်တန်းတွေပါယူတာလဲမရှိပါဘူးအဲအဲ့နေပြီးတော့မှဟိုအဓိကတော့ဟိုအဲ့နေတင်တာကျွန်တော်တို့လုံလောက်တယ်ပေါ့နော်ဒီလိုမျိုးအဲဘယ်လိုပြောမလဲတူနဲ့တူနားလဲအောင်ပြောပြနိုင်ဖို့အတွက်ကကြတော့အလောက်နဲ့တင်ကျွန်တော်လုံလောက်ပါတယ်ဟုတ်ဟုတ်ကဲ့ကိုကျေးဇူးတင်ပါတယ်ဟုတ်ဘိုက်ကနောက်ထပ်မိကုန်လေးနေပြပါအောင်ရှင်ဟုတ်ဟုတ်ကဲ့အဲဒီဟုတ်ပါတီစီပန်လေးရဲ့မိုက်ခရိုဖုန်းလေးမြုပ်ပေးပါအောင်နော်ဟုတ်အဲဆိုရင်ဒုတိယမိကုန်လေးညီမသိချင်တာပေါ့နော်ဒီအခုအနေနဲ့ဒီလေးလာတဲ့အခါမှာဒီတက္ကသိုလ်ပဲဖြစ်ဖြစ်ပေါ့နော်ဒီညီမတို့လေးလာခဲ့တဲ့တခြားမှာဒီ sub study အနေနဲ့အခုဘယ်လိုလုပ်ခဲ့လဲပေါ့နော်အာညီမထင်တယ်အင်္ဂလိပ်စာဆိုလို့ရှိရင်အခုသင်တန်းနေမတက်ခဲ့ဘူးလို့ပြောတယ်ဆိုတော့ဒီအခုအနေနဲ့ sub study ပေါ့နော်အဲလိုလေးလာခဲ့တာများရှိသေးလားအဲ့ဒါလေးသိချင်ပါတယ်ဟုတ်ဟုတ်အဓိက sub study ကတော့ကျွန်တော်တခြင်းနေနှာထောင်းတယ်အဲပြီးလို့ရှိရင်ကျွန်တော်စကားကြည့်တယ်ပြီးတော့မှကျွန်တော်လေ့လာချင်တဲ့အရာတွေကိုကျွန်တော် YouTube မှာသွားပြီးတော့မှရှာရတယ်ဗောနော YouTube မှာဆိုလို့ရှိရင်အကုန်လုံးနှီးပါးကဗောနော်ဟို English လိုပဲပြောအခုနောက်ပိုင်းတော့မြန်မာလို tips တွေရှိလာပြီဗောနော်ဒီဘာသာစကားပဲဖြစ်ဖြစ်ကျွန်တော်လို music ပဲဖြစ်ဖြစ်တခြားတော့အာ music theory ဗောနော်တခြားဘာရှိလဲကျွန်တော်တော့မသိဘူးဗောနော်ကျွန်တော်လေ့လာတဲ့ဟာတွေကတော့အဲဥစ္စာတွေဗောနော်တခြား level အတိတ်ကအားကြီးလည်းရှိပါတယ်ဆိုတော့အဲ့ဓာတွေကိုလေ့လာတဲ့အချိန်မှာကိုက English စကားကိုမသိမဖြစ်ဗောနော်ဟိုဘယ်လိုပြောမလဲနားလေအောင်လောက်ထားမှသာလျင်ကျွန်တော်လိုချင်တဲ့ပညာကိုရမှာလေနော်အဲ့လိုမျိုးဆိုတော့အဲကိုကအင်္ဂလိပ်စကားကိုအမြဲတမ်းဘယ်လိုပြောမလဲနားယူဝနေအောင်ဟိုဇက်ကားတွေများများကြည့်ရတယ်အဲ့လိုမျိုးဟို YouTube နေကြည့်တချို့ဆိုလို့ရှိရင် YouTube မှာ auto generate ဆိုရလဲဒီစာသားထုတ်ရလေးရှိရလေအဲ့ဒါဆိုလို့ရှိရင်အမှားတွေအများကြီးပါတယ်ဘာလို့လဲဆိုတော့စက်ကသူ့ဘာသူဟို analyze လုပ်ပြီးထိုးပေးရဆိုတော့လေဆိုတော့အဲ့ဥစ္စာတွေကို like pain and auto dina ma twa ye elo myo phi phi chin to tet la da bo no and now so ma chano di myanmar san thu sakai so long wa chi ya yet pi lo ma english lo san thu de ha ye ba chi de sakai so yin pi lo chi now so aku so lo shin chano da sa da long wa ma thu ba ne english sakai pyo sakai lo chi yin ne chano a la le la ba de ho okay go aku lo sharing lo pi ye de yan chi su tin ma de shin okay nyama li now de me kon le de ku tham mi ba u me no aku ho ကိုကတော့အင်္ဂလိပ်စာစကားပြောရပါတော့ speaking ဘက်မှာညီမကိုရဲ့ဗီဒီယိုရေးနှထောင်းတဲ့အခါမှာအရင်ပေါ့နော်နှထောင်းလို့အရင်ကောင်းနေပေါ့နော်ကိုဟုတ်ကဲ့ဒါတော့ကိုရဲ့ speaking skill ကိုပေါ့နော်ကိုတို့တဲ့အောင်ပေါ့နော်ကိုဘယ်လိုစူးစမ်းပြီးတော့ပြင်ဆင်လာလဲဆင်အဲ့အလေးလည်းညီမတို့ကိုအကြံလေးပေးပါအောင်ရှင်အာကျွန်တော်ကအဲ့လိုအင်္ဂလိပ်စကားကိုအရင်ငါတိုက်ရမယ်ဟိုမျိုးကြီးစားမယ်တော်မယ်ဆိုပြီးလေ့ကျင့်တော့မဟုတ်ဘူးဒါပေမဲ့ကျွန်တော်မှရှိတာအဲကျွန်တော်လူစိမ့်နေတဲ့စကားပြောရအရင်တော့ကြာလူမရင်းနှီးတဲ့လူတွေနဲ့မိတ်တဟာဖွဲ့တာပေါ့နော်မိတ်ဆက်ပြီးစကားပြောတာပေါ့တအားသဘောကျတယ်ပြီးတော့မှကျွန်တော်ဘာသာစကားတွေပြောတာအရင်နစ်တက်တယ်ကျွန်တော်ဟိုဒီအင်္ဂလိပ်စကားအပြင်ကျွန်တော်တရုတ်ထိုင်းအဲပြင်သစ်ပေါ့နော်ရှမ်းမြန်မာပေါ့နော်အင်္ဂလိပ်ပေါ့နော်ကျွန်တော်ဒီ6မျိုးလှည့်ပတ်ပြီးပြောနေပါပေါ့နော်အဲ့လိုပဲတကယ်ချင်းနေရှိရင်လည်းအဲ့တကယ်ချင်းကဘာသာစကားဟိုကိုနဲ့ common တစ်ခုဖြစ်တာရှိရဆိုရင်သူနဲ့ဆိုရင်တရုတ်ဆိုတရုတ်လိုပဲအဲ့လိုမျိုးပြောကြည့်တာပေါ့နော်အဲ့လိုပဲပြောရင်လည်းပြောတတ်သွားတာပေါ့နော်တကယ်တမ်းဟိုရေးရရတက်သလားဆိုရင်တော့အကုန်လုံးကရေးရတော့မတက်ဘူးဒါပေမဲ့ထမင်းတော့မငတ်ဘူးပေါ့နော်ဟုတ်ကဲ့ကိုရှင်ဟုတ်ညီမလေးအဲ့လိုမျိုးစူးစမ်းနေရပေါ့နော်ဟုတ်ကဲ့ရှင်ညီမလေးတို့ဂျပန်စားတို့ကိုရီးယားစားတို့အဲ့လိုမျိုးလေးတော့လိုက်ပြီးတော့လေ့လာနေပါရစေရှင်ဟုတ်ကဲ့အခုလိုကိုအချမ်းပြရဲ့အတွက်ဟုတ်ကဲ့ကိုပြည့်စုံတင်ပါတယ်ဟုတ်မိုက်ကေနောက်ထပ်မိကုံလေးမေးပြပါအောင်နော်နောက်ထပ်မိကုံးကကြတော့ဒီကကြတော့ဒီအခုနေနေပေါ့နော်အင်္ဂလိပ်စာလေးလာနေပတ်သက်ပြီးတော့ညီမတို့ဆိုလည်းဒီလန်နာဖြစ်တဲ့အတွက်ပေါ့နော်အဲ့လိုမျိုးဒီတေချာလေးလာတာမျိုးမဟုတ်ဘဲနဲ့ကိုဒီတိုင်းနေစဉ်လုံးနေတဲ့အထဲကနေမှဒီအင်္ဂလိပ်စာအတွက်ပေါ့နော်ဒီဘယ်လိုမျိုးအခုဆိုလို့ရှိရင်ဒီတရုတ်ဆိုလို့ရှိရင်လည်းတရုတ်တငင်းချင်းနဲ့စကားပြောတယ်အင်္ဂလိပ်ဆိုလို့ရှိရင်လည်းဒီအခုတခြားသူတွေနဲ့ပေါ့နော်စကားပြောရင်းနဲ့အခုတက်မြောက်တယ်လို့ပြောတယ်အဲ့လိုမျိုးအခုအတွေ့အကြုံတွေနဲ့ရှင်ပြီးတော့လေးလာတဲ့အခါမှာဒီဘာသာရဲ့တစ်ခုကိုပေါ့နော်တေချာလေးလာမယ်ဆိုလို့ရှိရင်ဘလိုနည်းလမ်းကပေါ့နော်အထီးရောက်ဆုံးဖြစ်နိုင်မလဲပေါ့နော်အခုရဲ့အမြင်လေးကိုသိချင်ပါတယ်ဟုတ်အဓိကဘယ်ပညာရရမစိုးပေါ့နော်အခုလုံးကတိထားလို့ပဲမရဘူးပေါ့နော်ကိုယ်ကိုယ်တိုင်ကျင့်သုံးဖို့လည်းလိုသေးတယ်နော်ဟိုတိတယ်ဆိုရင်အတိပဲရှိမှာပေါ့နော်တကယ်လုံးမသာတင်ဒီပညာကိုယ်တို့အကျိုးရှိမယ်တကယ်အသုံးဝင်မယ်ဆိုတော့ဘယ်ဟာပဲလုံးလုံးကျွန်တော်တို့ဒီလက်တွေ့ပြောဖို့ကျင်းဖို့အရန်လိုအပ်ပါတယ်။ဘာစကားဆိုပို့ပြီးတော့မှအရေးကြီးတယ်။အမြဲတမ်းပြောနေဖို့အရေးကြီးတယ်။ကိုကတယောက်တည်းဆိုရင်တော့မှဟိုအိမ်မှာဆိုကျွန်တော်လည်းမှန်ကြည့်ပြီးစကားပြောတာပဲ။ပြောဘာမှ
တမယာယူရတဲ့တင်နေပါဖြစ်ရင်တကယ်ချင်းစခိုက်နေစခိုက်တွေဝင်လာဆိုဒီကောင်ယူနေတလားဗောနော်တယောက်တည်းမှန်ကြည့်ပြီးစကားပြောနေတာဟာဒီတီယုတ်ဆောင်ရင်လဲဆောင်လိုက်တာဗောနော်ဒါပေမဲ့အဲဒီအရာတွေကပဲကိုယ့်ကိုပို့ပြီးတော့မှလူတွေနဲ့ပြောတဲ့ချိန်တိုင်း confidence ရှိစေတယ်အဲပြီးတော့မှဒီပြောဟိုပြောဘယ်လိုပြောမလဲပါဇက်ထဲမှာဒီဘယ်လိုပြောမလဲသူကသူထွက်သွားတယ်ဗောနော်ပြောရဲသွားတယ်ဗောနော်အဲအဓိကတော့ဟိုကိုဘာပြောမလဲဆိုတာကိုအရင်ကြီးစဉ်းစားနေကြမလို့စမ်းနေနေတိဆောက်ဆရာမလို့ဘယ်နဲ့ချက်ချင်းကိုပြောချင်တဲ့ဥစ္စာကိုအဲသူကသူအစီလျောက်ပြောသွားတယ်ဗောနော်ဟုတ်အညီမတို့ဆိုလဲအဲ့လိုပဲတခုခုပြောမယ်ဆိုလို့ရှင်လေကိုဘကအဲ့လိုမျိုးအမားပါမှာဗောနော်ဒီအင်္ဂလိပ်စာဆိုလို့ရှင်လဲညီမအနေနဲ့ဒီ grammar ပဲအမားပါသွားမလားဗောနော်အဲ့လိုမျိုးနည်းနည်းအစိတ်ထဲကဖြစ်တယ်ဆိုလေတခြားသူနဲ့စကားပြောတဲ့အခါမှာဒီလိုမျိုးစာရိုက်ပြီးတော့တိုက်ပင်ရရတာကိုစဉ်းစားရတာအဆင်ပြေရယ်ကွာဒါပေမဲ့ဒီလို speaking ပြောတဲ့အချိန်ကျတော့လေအဲ့လိုမျိုးလူတစ်ယောက်နဲ့တစ်ယောက်လို့လိုမျိုးပြောမယ်ဆိုလို့ရှိရင်ဂျာနည်းနည်းအခက်အခဲရှိနေရပါဘောနော်အဲ့ဒီတော့ကကြတော့ညီမအနေနဲ့အခုဆိုလို့ရှိရင်ဒီ Omegle app သုံးတယ်ဘောနော် Omegle app သုံးတဲ့အခါမှာဒီတခြားလူတွေနဲ့လုံးဝသူတို့က English language ကိုပဲသုံးပြတာဟုတ်အဲ့တော့သူတို့ရဲ့လေယူလေတိုင်းကိုညီမအနေနဲ့ဆိုလို့ရှိရင်တော့ညီမအတွက်ကအဲ့နေရာမှာအရန်ခက်ခဲနေရပါဘောနော်အဲ့ဒီတော့အခုအနေနဲ့အကြံပေးပါအောင်ဟုတ်ဘယ်လိုပြောမလဲအဲ့ဒါကတော့ပြောများမှာပေါ့เนาะသူတို့ပြောတဲ့စကားကိုလည်းနားအမြဲတမ်းဘယ်လိုပြောမလဲနားယူဝနေမှာပေါ့เนาะအဲတခုကျွန်တော်ဆိုပြဿနာရှိရအဲ့ဒီ British ကျင်နဲ့တွေ့လို့ရှိရင်ကျွန်တော်လည်းနေလေသူတို့ရဲ့ accent ကိုဖန်ခဲ့တယ် British တွေကဟိုနားထောင်လို့အရင်ကောင်းတယ်ဒါပေမဲ့အာကျွန်တော်ကြားနေကြဟိုမဟုတ်တော့ဟိုနည်းနည်းလေးဖန်ခဲ့တယ်ပေါ့เนาะအဲ့ခါကျရှင်နားလည်မှုလွယ်ရမျိုးလေးတော့ရှိတာပေါ့เนาะဒါပေမဲ့အဲတော်တော်များဒီ American English ကိုတော့ကျွန်တော်ဟိုပို့ပြီးတော့မှပြောနိုင်တယ်ပို့ပြီးတော့မှဖန်ရလွယ်တယ်ပေါ့เนาะပြီးတော့မှကျွန်တော်မှာအဲ့လိုမျိုးအပြင်းမှာတကယ် English ကားလိုပဲပြောလို့ရမယ် English ကတမျိုးပဲတုံးလို့ရမယ်တကယ်ချင်းနေရှိတယ်အဲသူကနိုင်ငံခြားသားတွေပေါ့เนาะဆိုတော့သူတို့ ਨੇ အပြင်းမှာဒီ music လုပ်ရင်ပဲဖြစ်ဖြစ်ဒီတိုင်းchilling လုပ်ရင်ပဲဖြစ်ဖြစ်သူတို့ ਨੇ စကားပြောလို့ရှိရင်ကျွန်တော်အဲ English ကားပဲမဖြစ်မနေတုံးရတဲ့အတွက်ကြောင့်မလို့မှားမှားမှန်မှန်ကျွန်တော်ပြောရတယ်အဲမဖြစ်မနေဘောเนาะဆိုတော့ owning ခွင့်နေတယ်လည်းပြောလို့ပြောဟိုတရားနဲ့ဟိုတခါပြောရင်တလုံးမလို့နောက်တခါထပ်ပြင်ဆိုတော့လေးခေါက်လောက်ပြောရတာမျိုးလည်းရှိတယ်ဘောเนาะဒါပေမဲ့အဲ့ဒီအရာတွေကပဲကျွန်တော်ပြန်ပြီးတင်သွားပေးရဘောเนาะဆိုတော့အဓိကပါလာစကားပြောမှားမှားလုံးဝမကြောက်နဲ့အမှားရှိမှအမှန်သိမှမှားမှားကြောက်လို့ရက်လိုက်လို့ရှိရင်သွားပြီးအဲ့ဒါဘာမှမတတ်တော့ဘူးဘောเนาะဟုတ်အခုလိုဖြည့်ပေးတဲ့ကျေးဇူးတင်ပါတယ်ဟုတ်နောက်ထပ်မေကုံးလေးညီမလေးတင်စာမေးပေးပါအောင်ဟုတ်ဟုတ်ကဲ့အကိုကလေပရိသတ်တွေကိုဖြည့်ဖြည့်ဖို့အတွက်ပေါ့နော် reaction video လေးတွေကိုလေဟန်ဒီပေးချာတွေ့ရရှင်ဟုတ်အဲ့တော့လေ Omegle application ကိုအကိုကတောင်းရတယ်ပေါ့နော် Omegle application တောင်းတော့အကိုကအဓိကအင်္ဂလိပ်လိုပဲအဓိကပြောရတာဖြစ်တဲ့အတွက်ကြောင့်အကိုရဲ့အင်္ဂလိပ်စာပေါ်ပေါ့နော်ဘယ်လောက်ထိအကျိုးသက်ရောက်မှုရှိတယ်လဲဆိုတာလေညီမလေးတို့မျှဝေပေးပါအောင်ရှင်အာ Omegle ကဘယ်လိုပြောရမလဲကျွန်တော်အရန်လုတ်ချင်တဲ့အလုပ်တစ်ခုအကောင့်ထဲပေးပေါ်ပေးရလို့ပြောလို့ရတယ်ဗောနော်ကျွန်တော်တခုခုဗောနော်ကို့မှာတငယ်ချင်းအစ်စ်အပြင်မှာဗောနော်အပြင်မှာဒီတငယ်ချင်းအစ်စ်တွေရလို့ရှိရင်ကျွန်တော်အမျိုးသူတို့ကိုကျွန်တော်တချင်းဆူပြရကြိုက်တယ်ကို့မတိတဲ့လူဟိုတချင်းဆူပြရကြိုက်တယ်ဟိုဘယ်လိုပြောမလဲထွန်းတော်ဆင်းရဲ့လို့မတိထားဘူးကျွန်တော်ဘာကောင်မှမတိတဘာမှမတိထားဘူးဗောနော်အဆူတော်မှလည်းတချင်းဆူကလည်းမတိဘာအလုပ်လုပ်လည်းမတိထားတဲ့သူတွေကိုကျွန်တော်အမျိုးတချင်းဆူပြတာကိုအရင်ကြိုက်တယ်အဲ့လိုပဲဆိုတော့မွန်မီကယ်ကိုတုံးပြီးတော့ကျွန်တော်နဲ့အဆင်ပြေရတယ်အဲ့ဒါပေါ့နော်ကျွန်တော်မှာအဲ့ဒီရဲ့ sense ကရှိတယ်မျိုးလူတစ်တင်နဲ့စပြီးစကားပြောပြီးတော့မှသူတို့ဟိုတချင်းဆိုပြီးတော့ဖြောဖြေပေးရတာကိုအရင်နေတတ်တယ်ပေါ့နော်အဲပြီးတော့မှဒီ English ကကြတော့အဲတချို့အရာတွေကလည်းဒီ Omega မှာတုံးပြီးတော့မှဟိုပြောရင်းထဲမှာတိုးတက်လာတဲ့အရာတွေလေ့လာခဲ့ရတဲ့အရာတွေလည်းအများကြီးရှိအဓိကတော့ slang words တွေပေါ့နော်ဒီသူတို့တုံးတဲ့ဘယ်လိုပြောမလဲဗန်းစကားတွေကိုဒီ omega မှာပို့ပြီးကြားရတယ်ဗောနော်အဲဒါပေမဲ့ omega အရင်ပြောနေလို့ဟိုတုံး main ကလေးတော့အရင်တုံးဖို့အတွက်ဟိုမတိုက်တုံးဗောနော်ဟိုလူပေါင်းစုံတုံးတာဆိုတော့လေလူအမျိုးမျိုးရှိတယ်ဗောနော်အဲ့ဒီတော့ဟိုကို toxic ဖြစ်စီမဲ့အရာတွေကိုစိတ်ထဲကိုမကောင်းတဲ့အရာတွေဝင်သွားဖို့လဲအဲ့ဒါအခွင့်အလမ်းအများကြီးရှိတယ်ဗောနော်အဲအကြောင်းမလို့အဲတုံးမယ်ဆိုရင်တော့တတိထားဆင်ချင်ပြီးမှတုံးစီချင်ပါတယ် okay ကိုခုလိုကြံပြည့်အတွက်ကျေးဇူးတင်ပါတယ်ကိုဟုတ်ไมค์ဟိုနောက်ထပ်မေခွန်းလေးအနေနဲ့ပေါ့နော်ဒီအကိုဘီreaction video တွေစလုပ်ဖို့အတွက်ပေါ့နော်ဘလို့စိတ်ကူးရတာလဲပြီးတော့ဒီ reaction video လုပ်တဲ့အခါမှာဆိုလို့ရှိရင်ပေါ့နော်ဒီ edit လုပ်တဲ့အပိုင်းတော့ပေါ့နော်အကိုဘလို့ဖန်တီးရတဲ့အပိုင်းတွေမှာပေါ့နော်အကိုအနေနဲ့အခက်အခဲများရှိသလားပေါ့နော်အကိုရဲ့အတွေ့အကြုံလေးကိုပြောပြပါအောင်ဟုတ်အာ reaction video ဖန်တီးရတဲ့အခက်အခဲတော့အများကြီးပဲအဲဘာလို့ဆိုအစားနေအဆုံးအထိကျွန်တော်တယောက်ပဲလုပ်ရတာဖြစ်တာကြောင့်မလို့ပေါ့နော်ကိုကဒီဘယ်လိုပြောမလဲ
ဒီဘက် IT ဘိုင်းဘယ်လိုပြောမလဲဒီဘက် software ဘိုင်းเนี่ยလည်းတအားကျွမ်းကျင်နေသူမဟုတ်တော့အရင်ခက်တယ် and နောက်ဆုံးကျွန်တော်အရှင်းမပြောခဲ့သလိုကျ YouTube ပေါ့နော် YouTube အားကိုရပါပေါ့နော် how to edit အဲအဲ့လိုသွားရတယ်ပြီးတော့မှ how to screen record how to အကုန်လုံးက how to နေလာတာအဲ့နေလာပြီးတော့မှဘယ်လို join မလဲဟို Omega မှာကျွန်တော်ရုပ်ကိုကြည့်ရအဆင်ပြေအောင်ဘယ်လိုလုပ်မလဲlighting ni blue tham le pi lo chano atan o athe o dai yai blue the mle keyboard dan ni blue the mle a lo myo bon a myo myo bon no a usa e ko long o cho youtube ma be twet ji ya khona youtube ma ji bu so lo shin ko english ga tu lo pyo le yo na le ma phit ma bon no so lo english ga le ayan a ye ji de so english ga o tat twa bi so lo shin chano lo ye akwin lan daga de ya pwin twa so lo khan sa de bon no so a mya yi hoဟိုခုနကအရင်တော့လည်းပြောဘူးကဘာကြီးကယွာတယွာလို့ဖြစ်သွားပြီဆိုတော့လုံးဝကဘာကြီးကလည်းချင်းချင်းလေးဖြစ်သွားတယ်အဲဘယ်နိုင်ငံသွားသွားကိုကအနေဆုံးတော့မျက်နှာမငယ်ရတော့အင်္ဂလိပ်လိုပြောလို့ရပြီနော်ဆိုတော့အင်္ဂလိပ်ကအရန်ကိုအရေးကြီးရဲ့အဲ့ဒီအရာပဲကျွန်တော်အများကြီးပဲဒီအလုံးမအောင်အထောက်အကူဖြစ်စေခဲ့ရပါနော်ပြီးတော့ edit setter ကြတော့ဟိုတယောက်တည်းလောရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုကျွန်တော်မှရိုက်ထားတဲ့ဒီ raw file လည်းအများကြီးပဲဆိုတော့အရောက်ပေါင်းကလည်းအများကြီးပဲအဲ့တဲ့ဘက်မှာကျွန်တော်ကတပိုင်းစာဆိုလို့ရှိရင်တပိုင်းစာဘယ်နှယောက်လဲပေါ့နော်အဲ့ဒါကိုပြန်ပြီးတော့မှရွေးတယ်ရွေးပြီးတော့မှ sequence စီတယ်စီပြီးတော့တစ်ခုချင်းစီ edit ပြန်လုပ်ရတော့ edit setter ကြီးပဲဆိုလို့ရှိရင်ကျွန်တော်ထင်တယ်အဲ3ရက်ပေါ့နော်3ရက်ကိုအဲ8ချိန်နဲ့နည်းလေးပဲယူရတာပေါ့နော်4နာရီတစ်ရက်ကို4နာရီလောက်ပဲအိပ်ပြီးတော့မှအဲ့လိုမျိုးဆက်ရတယ်ပေါ့နော်ကိုကိုတိုင်းကလည်းဒီ edit ကိုမကျွမ်းတာလည်းပါတယ်ပြီးတော့မှအဲဒီအသေးစိတ်လိုက်ပြီးတော့မှလုပ်ရတာလည်းပါတယ်ပေါ့နော်အဲ့ဒါကြောင့်မဟုတ်ဟုတ်အကိုရဲ့ဒီအတွေ့အကြုံကိုပြောပြပေးရတဲ့ကျေးဇူးတင်ပါတယ်။ဟုတ် participant အနေနဲ့ပေါ့နော်။ comment မေးချင်တဲ့မေးခွန်းတွေကိုဒီ chat box မှာပဲဖြစ်ဖြစ်ပေါ့နော်။ဒီ live ကကြည့်နေတဲ့သူတွေဆိုလို့ရှိရင်လည်း live ရဲ့ comment မှာမေးလို့ရတယ်။ပြီးတော့ဒီကိုရိုင်းပေါ့နော်။ဒီကိုထွန်းအောင်စင်နဲ့စကားပြောပြီးတော့ AC simulation နဲ့ဆိုလို့ရှိရင်microphone လေးဖွင့်ပြီးတော့မေးလို့ရပါတယ်။ဟုတ် chat box မှာလည်းမေးထားလို့ရပါတယ်။ဟုတ်။ပြီးတော့တခြင်းနေလည်းပေါ့နော်။ကိုတောင်းချင်တဲ့တခြင်းနေလည်းတောင်းလို့ရပါတယ်။โอเคกูအခုလိုမျိုးပေါ့နော်မိတို့ညာအစစ်စစ်ချင်းနဲ့ဖြည့်ကြပြရတဲ့အခုရန်ကျေးဇူးတင်ပါတယ်ရှင်ဟုတ်ဒါဆိုရင်ပေါ့နော်ဒီမှာတို့ကအင်္ဂလိပ်စာနဲ့ပတ်သက်တဲ့ပထမ session တွေရပေါ့နော်ဒီမှာပဲဆုံးသက်လိုက်ပါမယ်ရှင်ဟုတ်ကဲ့ကိုဟုတ်ဟုတ်ဒုတိယ session ဖြစ်တဲ့ဟုတ်ကဲ့ entertainment အစီအစဉ်လေးကအစီအစဉ်လေးကိုပေါ့နော်ညီမတို့စတင်ပြီးတော့ကျင်းပမှာပါဟုတ်ကဲ့โอเคเกลือเมจินาริရှင်ပေါ့เนาะโอเคရှင်เมจินาริရှင်ပရှင် and answer session ပါပေါ့เนาะမေးလို့ရပါတယ်အခုကနေရမေးခွန်းလေးတွေနောက်ဆိုချင်တဲ့တခြင်းလေးတွေကိုစစ်ဆေးပြထားပါရှင်โอเคโอเคအခုဒါဆိုရင်ပေါ့เนาะညီမကဒီချက်မှာလည်းအခုရဲ့ fan ကြီးပါပါပေါ့เนาะညီမကပါဝင်ပါပဲโอเคအဲ့တော့ညီမတို့အတွက်ပေါ့เนาะတခြင်းလေးတောင်းဆိုခြင်းလို့ပါရှင်โอเคโอเคပါโอเคပါအကိုနေနဲ့အခုပထမပုဂ္ဂိုလ်ပေါ့နော်ဖက်တစ်လေးပြပြချင်ပါလေရှင်ဟုတ်ကဲ့အော်ကျွန်တော်ယူရမှာလားဟုတ်ကဲ့ပထမတစ်ပုဂ္ဂိုလ်တော့အခုယူပေးပါရှင်ဟုတ်ကျွန်တဲ့ပုဂ္ဂိုလ်တွေတော့ညီမတို့ဘက်ကယူပေးပါမယ်ရှင်โอเคဆိုတော့ပထမပုဂ္ဂိုလ်ယူခိုင်းပြီဆိုတော့တော့အတေးဆိုခိုင်းမဲ့တော့ပါရှင်ဟုတ်ကဲ့ All right တခုတော့မြစ်တာရဲ့ခံချင်တယ်ဟိုဂီတာကျိုးပြန့်get out and jam it in there so dia lu tot mya chuno reaction video ne ti ja thane so jo cover le so pyan ma no all right You with the sails, don't be discouraged.
ဟုတ်ကဲ့ဟုတ်အမနာနဲ့ကျွန်တော်မိကုန်းနေမိစရာရှိလဲမိလို့ရတယ်နော်ဟုတ်ကဲ့ဟုတ်အမနာနဲ့ကျွန်တော်မိကုန်းနေမိစရာရှိလဲမိလို့ရတယ်နော်ဟုတ်ကဲ့ဟုတ်အမနာနဲ့ကျွန်တော်မိကုန်းနေမိစရာရှိလဲမိလို့ရတယ်နော်ဟုတ်ကဲ့ဟုတ်အမနာနဲ့ကျွန်တော်မိကုန်းနေမိစရာရှိလဲမိလို့ရတယ်နော်ဟုတ်ကဲ့ဟုတ်အမနာနဲ့ကျွန်တော်မိကုန်းနေမိစရာရှိလဲမိလို့ရတယ်နော်ဟုတ်ကဲ့ဟုတ
ဟိုလိုဂီတာခောက်ပြီးတော့မှဆိုလို့မရအောင်เนาะကျွန်တော်မိုက်ဆင်ထားတာတခြားတလွေဖြစ်နေလို့Just like strawberries on a summer evening, and it sounds like just a song. I want more berries and a summer feeling. It's so wonderful and warm. Breathe me in, breathe me out. I don't know if I could ever go without. I'm just thinking out loud. I don't know if I could ever go without. Watermelon sugar high, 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 watermelon sugar high. Watermelon sugar high, watermelon sugar. Yeah, watermelon sugar, let me have it. So, Uncle, now try. Puffle loved it. Puffle love. Puffle love, love, puffle. Puffle love, got you know the chair. Puffle lay down high, your ma. Puffle love, got like a time to yell down high to me. Oh, Ashley, perfect. Okay. I found a love for all.
me, and darling, just dive right in and follow my lead. Well, I found a girl, beautiful and sweet, and I never knew you were the someone waiting for me. 'Cause we would just kiss when we fell in love, not knowing what it was. How would I give you up this time? And darling, just kiss me slow. Your heart is all I own, and then your eyes, you're mine. And baby, I'm dancing in the dark with you between my arms. I'm barefoot on the cars, listening to our favorite song. When you said you look a mess, I whispered underneath my breath, you heard it, darling, you look perfect. I don't deserve it, baby, you look perfect tonight. Go, Yang, I'm ready. Thank you. You are the reason the shin not variation. Okay, all right. You are the reason. Oh, you are the reason. Sadaji Levana. Okay. Thank you. ตัวดาวน์ไทยทะชินนี่ก็บ่เนาะตลอดมาเลยแล้วสอดีแค่บอกเทมาดีปฏิสิบัตินี่ก็แหละกุฟันนี่มาอ่ะဖြစ်တယ်တော့ဘောเนาะดาวน์ไทยทะชินนี่ก็ยังมาเลยเออกูนี่แหละดิทะชินโหบะนะป้องหลอกแทสโตไปနိုင်มั้ยเลยบ่เนาะดาวน์ไทยทะชินก็กูไล่สู่เซบ้าจ่อๆแล้วสิตาลงไม่ทีนี้ဟုတ်สกาပြောရင်สู้ရင်บ่ฉะเนาะบาเลยပြောတယ်มั้ยล่ะกูต้องเปียวผู้อีจี้ว่ะเลยเนาะဟုတ်เปียวไว้ซวยนอกตะบုတ် နောက်တော့ဘုတ်အနေနဲ့ကဒါလေးရှိလို့ပါအကိုဟုတ်ကဲ့အကိုတွေ့ရဝမ်းသာပါရဲ့ကိုမင်္ဂလာပါโอเคကိုရဲ့ရီယက်ရှင်ဗီဒီယိုရောအားပေးသူတယောက်ပါကိုအကိုထပ်မလာမသိလို့ဟာရီယက်ရှင်ဗီဒီယိုထပ်ထွက်ဖို့ရှိတာကိုရှိပါတယ်ကျွန်တော်ဒီလတဲ့ဗောနော်ဒီလတဲ့ကိုကျွန်တော်ပြန်ပြီးလုပ်ပါမယ်ဘာလို့ဆိုတော့ကျွန်တော် next level ตั้วฉินเลยวะเนาะจะคุลาเมวิดีโอก็တော့ next level ไปวะเนาะถ้าสปอยล์ไลท์อ่ะဟုတ်ပါကြီးကိုစောင့်မျှော်နေပါရဲ့လို့ပြီးတော့ဒီချင်းလေးသဘောတော့တောင်းညင်လို့ပါကိုโอเคတောင်းပါဗျပါရစ်ချက်စ်မိုင်ကန်ဟဲလ်ဖောလီอินလလီတောင်းညင်လို့ပါကိုစုပြပေးပါအောင်ออไรท์ออไรท์โอเคโอเคโอเคကန်ဟဲလ်ဖောလီอินလော့ဖ် Oh, wise men say, okay. Would it be
ကဲကိုဒီခုတင်ပါတယ်ကိုနောက်ထပ်တရှင်းတောင်းချင်ရင်လည်းဆနာညီမလေးလိုမျိုးအဲတောင်းလို့ရပါတယ်เนาะကိုနဲ့လည်းစကားပြောရတာပေါ့เนาะကဲတကယ်လို့အဲ့လိုမျိုးရှိသေးဘူးဆိုရင်ကိုညီမချက်ပေါက်စမှာတောင်းထားတဲ့ဗီဒီယိုတို့ရပါမယ်เนาะကိုဟုတ်ကဲအော်စတင်မဟုံးရဲ့ရှေးတို့တရှင်းလေးတောင်းဆိုထားပါတယ်ရှင် All rightI've heard that before, but it's in Jaro Jau, but... Shiro. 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 Only my shiro. No. Yeah, I'll do. Oh, hold on. Oh, no, no, no. I think I can't. Masuda lao tana. Sorry, va. It's in Jaro. Oh, Jau now, I wish you. No, so, so lai, no, I fit all in me.Okay. ကျွန်တော်ပိုင်နေတာလေးဆိုလေနော်ချက်ပြီး Okay, ကိုရပါရဲ့ရှင်။ Okay, ရပါရဲ့ရှင်။ So, one call away ရရလာမသိရှင်။ I'll do it. Okay. Okay, ရှင်ရပါရဲ့ကို။ရတယ်ရတယ်။ဟိုကကိုအဲ့ဆိုရင်လေဒီမှာတောင်းထားတာတခုอ่ะဗောနော်။ George Anna ရဲ့ Your Man ဆိုပြပေးပါ။ Oh yeah, I can sing that one. Okay. Your Man. All right.Baby, lock the door and turn the lights down low. Put some music on it soft and slow. Baby, we ain't got no place to go. I hope you understand. I've been thinking about this all day long. Never felt a feeling quite this strong. I can't believe how much it turns me on.Just to be your man. There's no hurry, don't you worry. We can take our time. Come a little closer, let's get over all I had in mind. Baby, lock the door and turn the lights down low. Put some music.Soft and slow, baby. We ain't got no place to go. I hope you understand. What do I comment in my way? I can read. Oh, go comment in my way. The chain in my way. Okay, so not a chain in the middle of Billy, not just comment in like. Okay, who is signing the question on your feet?ဟုတ်လားဆာချင်းတယ်အခုလက်တလောဘာတွေလုံနေလဲပြီးတော့အကိုရဲ့တနေ့တာကိုဘယ်လိုကုံဆုံးစီတာလဲโอเคအာကိုရန်လင်းရံပေးတာကိုလေးကိုအကိုလားညီလေးတော့မသိဘူး All right အခုလက်တလောကတော့ကျွန်တော်တချင်းနေစုနေတယ်ဗောနော်ကျွန်တော် album ထွက်ဖို့အတွက်ကျွန်တော်တချင်းနေလုံနေရပါတယ်အာကျွန်တော်ကစုရတာအခုဆိုလို့ရှိရင်၄နှစ်ရှိပြီဗောနော်၄နှစ်ရှိပြီဆိုတော့ကျွန်တော်ခွေမထွက်သေးခရက်တီဆိုတော့အဲဟိုအစိုးရဖြစ်ချင်းခွေထုတ်တယ်အဲ့ဒါကြောင့်ခွေထုတ်နေပြီးတော့အဲဒီခုကတော့အခုကလည်းဟိုအပြင်မှာ virus အခြေအနေကဘယ်လိုရှိမှလည်းမသိတော့အဲအိမ်ထဲမှာပဲနေပြီးတော့မှကိုယ့်ရဲ့ဒီဘယ်လိုပြောမလဲကိုယ်မှာလိုအပ်တဲ့အနေချက်တွေကို outbreak ပြန်လုပ်နေရတယ်ဗောနော်ကိုယ့်ရဲ့အနေချက်တွေကိုအာပါပြီးတော့မှလေးလာစရာရှိရလေးလာတင်းယူစရာရှိရတင်းယူလေးချင်းစရာရှိရလေးချင်းပေါ့နော်ဆိုတော့ဒီကာလာရေးပြီးတော့လို့ရှိရင်လည်းဟိုဘယ်လိုပြောမလဲနောက်ထပ် next level ဖြစ်နေအောင်ပေါ့နော် okay reaction video အစ်စ်ထွက်ဖို့ရှိလားရှိလာမယ်လာမယ်နော်ဆိုတော့ဒီကြားထဲမှာခဏလေးနားထားတာဆိုတော့ကျွန်တော်တစ်ခုကြိတ်ပြီးလုပ်နေလို့ပါပြီးလာမယ်နော် alright the perfect love ဆိုပြမယ်နော်ပြီးလို့ရှိရင်reaction video ရိုက်ဖြစ်တဲ့ဘယ်လိုအရာတွေ inspire ဖြစ်ခဲ့ပါသလဲဆိုတော့ကျွန်တော်ခုနပြောလို့ကျွန်တော်ကအဲဒီလူမျိုးဟိုလူစိမ်းတွေကိုဟိုအပြင်မှာเนาะအမျိုးတွေ့ပြီးတော့မှအဲ့လိုစကားပြောအရင်နှစ်သက်တယ်အဲပြီးတော့ကျွန်တော်ចောင်းသားဒီတက္ကသိုလ်ចောင်းသားဘောကကလေးကအဲအမျိုး comment လေးတွေကိုဖုန်းနဲ့အမျိုးတချင်းဆိုပွဲ comment လေးဆိုတာမျိုးကြိုက်လို့ချစ်လို့ကြိုက်လို့ရည်စားမှုလို့ဆိုတာမဟုတ်
တငယ်ချင်းရဲ့ကောင်မလေးပေါ့နော်တငယ်ချင်းကသူကချစ်ခွင့်ပန်းထားတာဒါမှမဟုတ် anniversary ရောလည်းကောင်အဲ့လိုမျိုးမှာကျွန်တော် like ဆိုပေးဖို့တယ်အဲ့လိုမျိုးအဲ့ဒါအရင်သဘောကျတာပေါ့နော်အာ okay အခု time management ဘယ်လိုယူလဲအင်္ဂလိပ်သချင်းတွေရောပေးအချိန်မှလေးလာနားထောင်မယ်ဆိုပြီးသတ်မှတ်ထားမျိုးရှိလာတယ်အာကျွန်တော်စောကြီးဖုန်းကိုဖတ်ရမနေပဲ okay so time management ကတော့ပိုလို့တလဲဆိုလို့ရှိရင်ကျွန်တော်က long period ကိုသိမသွားဘူး long period ဆိုတော့ကျွန်တော်ဒီတနည်းမှာငါဘာလုပ်ရမယ်ဟိုငါဒီတနည်းမှာဘာဖြစ်ရမယ်ဘယ်လောက်ဖြစ်ရမယ်အဲ့လိုမျိုးတော့ကျွန်တော်မှမရှိဘူးဒါပေမဲ့ကျွန်တော် device စာနဲ့တလားစာတော့ရှိတယ်အဲကျွန်တော်ရဲ့အဲဟိုမျိုးအလုပ်ကိုလည်းဟိုဘယ်လိုပြောမလဲ device မှာ9ရက်ရှိ9ရက်လုံးကျွန်တော်လုပ်မလုပ်အဲတနည်းကနေဆိုကျွန်တော်လုံးဝအလုပ်မလုပ်ဘူးကျွန်တော်အဖျားချောင်းဟိုတော့ဖျားအတွက်ကျွန်တော်တင်းငွေကိုဖယ်ထားတယ်အဲပြီးလို့ရှိရင်ကျွန်တော်အဲကျန်တဲ့ဟို6ရက်ရှိရဆိုလို့ရှိရင်ကျွန်တော်4ရက်လောက်ပဲလုပ်ရတယ်နှင်းကတော့အမြဲတမ်းအနားယူရပေါ့နော်အနားယူရဆိုတာဟိုအိတ်နေစားနေရပေါ့အိမ်မှာနေတာပေါ့အိမ်မှာနေပြီးတော့ဟာကိုလေ့ကျင့်စရာရှိရလေ့ကျင့်အဲခုနကပြောလေ့လာစရာရှိရလေ့လာပေါ့နော်အဲကျန်တဲ့ရက်တွေကတော့တိကျအလုပ်လုပ်ပါတယ်အဲ့လိုမျိုးပါပြီးတော့တနေ့တာဆိုလို့ရှိရင်လည်းကျွန်တော်အဲခွဲထားတာပေါ့နော်ကျွန်တော်ဒီ social media သုံးတဲ့အချိန်အဲကိုရဲ့ကိုစိတ်ကြိုက်ကိုပိုင်အချိန်ပေါ့နော်ကိုပိုင်အချိန်ဆိုတာလေလူတိုင်းမှာလိုအပ်ပါတယ်ဒါလေးလည်းထားဖို့ကျွန်တော်တိုက်တွန်းချင်တယ်ဘာလဲဆိုတော့ကိုစိတ်ကိုအလိုလိုက်တဲ့အချိန်ပေါ့နော်ဘာလို့ဆိုတော့ဒီတနားရီဆိုတနားရီလုံးကိုစိတ်ကိုအလိုလိုက်လိုက်ဘာလို့ချင်လဲအိတ်ချင်လားမှုန့်စားချင်လားလမ်းလျှောက်ချင်လားဟိုဘာလို့ချင်လဲ anything ကတနားရီကိုဟိုကကိုအလိုလိုက်လိုက်ပေါ့နော်ပြီးလို့ရှိရင်အလုပ်ပြန်တဲ့အချိန်ကျတော့ရှင်ကိုကိုလုံးဝအလိုမလိုက်ပါနဲ့အိတ်ချင်လဲမအိမ်နဲ့အဲနားချင်လဲမနားနဲ့ပေါ့နော်အလိုလေးလောက်တာကိုအတွက်အကျိုးရှိပါတယ်ပြီးတော့မှအဲ့လိုမှမဟုတ်ဆိုရှင်လူတွေကဒီအိမ်မှလေရတော့လေကိုကိုကိုမတိလိုက်ပဲနဲ့ comfort zone တွေကိုပြင်ပြင်ရောက်သွားတတ်တယ်အဲဥစ္စာအရန်ကိုအဲတတိထားရတယ်ဗောနော်အဲပြီးတော့ဖြစ်ကုန်ပြီပြီးတော့အဲ someone you love လေးဆိုပြီးတော့ဟာ okay အဲသူရေးတာ someone you love လေးဆိုပြဟာလို့ရေးရလားဆိုပြပါလို့ရေးစားရနော်သူလေအောင်သူဖြိုးတယ် all rightall of me all right all of me somebody to you I don't wanna I know this one but I think I kind of sing one call away yeah chorus to shui lo ya all right all through to the chin sun ni chin yi da ha le philo choke when there is user chin don su chin ma le sorry no chin zen wo yan chai ba le zen ha me it chin no me ya You're my sunshine. I like Christ why. you know the chain will you enjoy the chain a myi ไม่อยาก reaction video one of the ว่าบะรู้บ่เอาเลยดี reaction video episode 1ซะบิยายได้เฉยมาเนาะว่าจนสุดแล้วอังกฤษทะชินอ่ะ less เฉาไม่ปิวยีเลยอ่ะไอ้ห่าเรามาตะบ่นลงอลุไม่อยากซาซาจี้ซอคนน่ะเลยเมียนแต่อกลงซาซาจี้ซอจนทะชินเอียนหน้าท่องเลยだแม้ไลฟ์ไม่ซูอะไรเนี่ยโหသိမဆိုးဘောနော်ကုတ်ချင်မဲ့ကိုဆိုဖြစ်နေတာဘောနော်ဟိုဘလို့ဘာလဲဒီကျွန်တော်ကျင်အဲ့လိုမျိုး all right အတန်လေးနဲ့တိုးနေတယ်ဟုတ်ကဲ့ကြားရလားမသိဘူးခင်ဗျာခင်ဗျာချင်းဆိုရင်ကျင်ပါဆိုလို့ okay နည်းနည်းတင်လိုက်တန်လေးနဲ့တိုးတယ်ကျေးဇူးတင်တယ်နော် Harry ပြည်စုံပြပြပေးလို့ okay ကျွန်တော်လွတ်သွားတဲ့ဥစ္စာလေးရှင်းလေးလိုက်ဖတ်ပြနော်So far away, I don't know the song. Sorry, no. So far away, far away, so close to the. ကြောင်ကွန်ပျူတာရှင်းမှာထိုင်ပြီးတော့မှသစိမ်းတွေကိုဟိုတချင်းစူပြတယ်ဗောနော်အဲ့နေကဟိုမိကေရိုက်မယ်ဆိုရင်မှအားပါချင်းနေစူအမုန်းစူပျော်ပြီးတော့မှပြန်လာဟာဒီနေ့ဟိုအများကြီးလုံနိုင်ခဲ့တယ်ဗောနော်ပြန်လဲပြန်ရရောတခုမှအတန်ပါမလားအယုတ်တေရောအကုန်လုံးဟာဘာသာပဲဟာနေဘာဖြစ်မှလည်းမသိဘူးကျွန်တော်ကလည်းဘာသာပဲဟာနေဆိုတော့အဲ့တော့လုံးဝအမှတ်တရဗောနော်အဲ့နေကတော့ဘယ်တော့မှမမေ့ဘူး all rightနာမည်ခေါ်ပေးပါတဲ့မြတ်နိုဟိုင်းမင်္ဂလာပါဆိုတော့အဲ you remember me okay remember me this first season တော့မလုပ်ပါနဲ့ကျွန်တော်မဆိုတော့ဘောရှာခလုတ်တိုက်နေမစီပါလီဘီဂျက်စပီတီတို့ all right that's chi dong I don't know this song again broken again sorry မရဘော it's ja ja ရပြီ okay ဆိုတော့singing time so ခုနတချင်းတောင်းတော့တွေ့လိုက်တယ်ဗျအဲ
okay so let's vote အကုန်လုံးကိုတော့ကျွန်တော်စူပြနိုင်မှာမထင်ဘူးเนาะအဲဒီမှာတွေ့ရဆိုကျွန်တော်ရဆိုကျွန်တော် remember me ရဲ့ wait I found one ngai de pobe ya o all of me yeah remember me all of me yeah okay ကျွန်တော် remember me ဆိုလို့ရှိရင်ကျွန်တော်ဒီမှာလက်မလေးထောင်ပြဒီထဲမှာရှိရသေးတယ်ကျွန်တော်ကြည့်မယ် reaction ဆိုရှိရနော် yeah remember me နော်ဟောဆိုလို့ရှိရင် all of me ဆိုလို့ရှိရင်လက်ခုပ်တည်အဲဟာစာ yeah okay I think all of me ပုံများမယ်ထင်တယ်နော်ဟုတ်လားနော် okay sorry remember me all of me ဆိုတော့မယ် Without your smooth mouth, throw me in and you kicking me out. Hair spinning, no kidding, I can't pin you down. What's going on in that beautiful mind? I'm in your magical mystery ride, and I'm so dizzy. Don't know what hit me, but I'll be alright.My head's underwater, but I'm breathing fine. You're crazy and I'm out of my mind. Cause all of me loves all of you. Love your curves and on your edges, all your perfection, perfections.Give your all to me, I give my all to you. You're my end and my beginning. Even when I'm losing, I'm winning. Cause I'll give you all of me. And you give me all of you.Give me all of you, cause on the table we both chewing hearts, risking it all through his arms. Cause all of me loves all of you, love your cousin on your edges.All your perfect imperfections I give your all to me I give my all to you You're my end and my beginning Even when I'm losing, I'm winning Cause I give you all of me And you give me allOf you, as I give you all of me, and you give me all of you. All right, all of me, to me, about it.ကျွန်တော်အခုဆူထားတာပါဟုတ်ပါဘူးရောင်းကျောင်းလေးချင်းဆူထားတာပါ Okay Right မေးချင်တာတွေရှိလို့ရှင်မိုက်တွေဖွင့်ပြီးမေးလိုက်ရအောင်เนาะဘာမှစိတ်မဆိုးဘူးကျွန်တော်ကိုင်းမစားဘူးအဲတချင်တောင်းချင်လဲအဲ့လိုပဲရတယ်အောက်မှာအဲဒီလိုရေးလဲရပါတယ်ပြဿနာတော့မရှိပါဘူး This passive to jui okay all right jui yeah jui ဆိုမယ်เนาะ be until youBaby life was good to me but you just made it better and I'm doing ဟုတ်တယ်ဟုတ်တယ်
I think I can try, no? Short story late cool up your piano. All right. Short story. Okay, short story to both your piano. I go long charging jala. Not on jala. I have a John Lee, sir. Chino, Mandalay, my John Tedoma. A song she was commonly a song she was the chin to soup yard at Johnny Piyama. No? ကျွန်တော်ကျွန်တော်ကျွန်တော်ကျောင်းတက်တဲ့ကျွန်တော်ကျောင်းသားဖြစ်ခဲ့တဲ့ခင်မှာတော့အဲ့ဒီရဲ့ဒလိထုံးတဲ့ရှိတယ်ပေါ့နော်အဲမသိရင်အဲ့လိုပြောလဲအရင်အသက်ကြီးတဲ့ထင်တယ်ကျွန်တော်ခုမှ20တုံးရှိပါသေးတယ်ဆိုတော့လွန်ခဲ့လေးနှစ်လောက်ကပေါ့နော်လေးနှစ်ငါးနှစ်လောက်ကအထိကျွန်တော်အဲအဆောင်နေမှာမန္တလေးမှာကျောင်းတက်တော့မန္တလေးမှာ main မှာရှိတယ်ကောင်းလေးအဆောင်လေးပေါ့နော်တချင်းသွားဆိုကြတည့်ရကျွန်တော်အဲ့ဒါ20ဟာဝင်20ရှစ်လောက်ပေါ့အဲ့ဘယ်လဲ30ရှစ်လဲ30ရှစ်လဲ90တုံးနဲ့30ရှစ်လဲအဲ့ဘယ်နာမှာအဆောင်တဆောင်ရှိရပေါ့နော်နာမည်တော့မပြောတော့အဲ့အဆောင်မှာသွားပြီးတချင်းသွားဆိုတဲ့အချိန်မှာပေါ့နော်ကျွန်တော်တို့တငယ်ချင်းတွေကိုးရောက်ဆယ်ရောက်လောက်ပေါ့နော်ဆိုကြကျွန်တော်ရှမ်းကိုရှမ်းတပေါ်တိုင်းနဲ့ပေါင်းတော့ရ
ဆိုတော့ဟိုစိတ်ဝင်စားအောင်ကိုယ့်ကို game ဆော့နေဖုန်းလေးနဲ့တုံးနေတကယ်ချင်းနောက်တယောက်ကဆိုင်ငယ်ပေါ်မှာထိုင်ပြီး game ဆော့နေကျွန်တော်ညောက်တူဆော့နေပါတော့မှတ်မိတယ်အဲ့ game ဘာလဲဆိုတော့အာ criminal case ဆိုတဲ့ဥစ္စာလေး criminal case ဆော့ဝီလာမသိဆိုတော့အပစ္စည်းလေးလိုက်ရှာအဲ့တော့ညောက်တာတန်တိုင်းပင်ပင်နဲ့ဆော့နေတဲ့အချိန်မှာရုတ်တရက်ကျွန်တော်ရဲ့အနောက်ကနေပြီးတော့ဘယ်ကောင်လဲငေါ့ဆဲရဆိုကျွန်တော်ပေါင်ကိုရိုက်လိုက်တာဖုန်းဆိုရိုက်ချလိုက်တော့ကျွန်တော်အယမ်းလန့်သွားပြီးတော့ကျွန်တော်လက်ကြည့်တဲ့အချိန်မှာလူတွေအများကြီးပဲအဲစပင်းအရှိကြီးနဲ့အများကြီးပဲဟိုလမ်းအပြည့်ပဲအယောက်20လောက်တော့အတားလေးရှိတယ်။ရှိတဲ့အချိန်မှာကျွန်တော်အဲ့လိုရိုက်တဲ့ခါကျတော့ဟိုညင်ညင်ညံနေဆဲတာပေါ့နော်ဆဲပြီးတော့မှအဲငါတို့ဘယ်သူလဲဆဲတာပေါ့နော်အဲ့လိုမျိုးပြောပြီးတော့မှအဲ့ဒါလည်းဘေးနာကျွန်တော်တကယ်ချင်းနေရတယ်မဟုတ်ဘူးကိုတို့လူမားနေပြီနော်ဆိုတော့မရအောင်ကျွန်တော်ဒုတ်တင်နေရိုက်ရိုက်တော့အများကြီးပဲကျွန်တော်တို့အကုန်လုံးဝင်စီတော့အာကျွန်တော်လည်းဘာလို့မလဲပေါ့နော်တော်တော်လေးကြောင်သွားတယ်ကျွန်တော်ပေါင်ကိုတုံးကနေရိုက်လိုက်တော့ကျွန်တော်အရန်ဂျုံအဲ့တော့အဲ့တော့မှစက်တီတည်နေတော့ဟိုအတန်တန်ကြားလိုက်တာရန်ဖြစ်နေပြီပြည့်တယ်ကျွန်တော်တကယ်ရှင်းလှည့်ချင်ကျွန်တော်တော်တော်ဝေးနေပြီတမိုင်လောက်တော့ရှိနေပြီတော်တော်ဝေးနေဟိုးပဲ83လမ်းထိန်တာရောက်တော့မယ်ပြည့်တော့အဲ့ဒါလည်းမထူးပြည့်ဆိုကျွန်တော်လည်းလိုက်ပြည့်တာပေါ့နော်ပြည့်တော့အဲကျွန်တော်လည်းခုနဟိုကျွန်တော်အရှိမပြည့်သွားလူတွေတော့ကျွန်တော်ကြော်သွားတယ်ကြော်သွားပြီးတော့မှကျွန်တော်တတိယလိုနောက်လက်ကြည့်တော့ကျွန်တော်အတူတူဂိမ်းဆော့နေတဲ့ကောင်လေးကသူဆန်ကေကိုခွာထားတော့ခွာထားတော့သူ့တို့လို့ရိုက်ချလိုက်တော့သူကပြုတ်ကျပြီးဘေးနောက်မှာဆန်ကေကနောက်တစ်စီးရှိတော့ဆန်ကေနစီးကြတော့သူကညံ့နေရောညံ့နေတော့သူကထားမရထားမရတဲ့အချိန်မှာအဲအဲ့ဒီရဲ့ဟိုခုနပြောတဲ့လူဆိုးတွေပေါ့နော်စပင်းရှိတွေကသူ့ဒုံးနေရိုက်တာခေါင်းကျွန်တော်မြင်တော့အာမဖြစ်ဘူးလို့ဘာလဲတငယ်ချင်းတွေကိုပြောဟင်never သူတို့စီကဒုတ်လူပြီးပြန်ချမယ်ကွာကျွန်တော်ရန်တော့ဖြစ်တော့ဘူးเนาะဒါပေမဲ့အခုတငယ်ချင်းကတေးရှင်ဖြစ်နေတော့မထူးလို့ဟိုပြန်လူပြီးချမယ်ဆိုရင်ကျွန်တော်အဲ့တော့ပစိုးဝတ်ထားပစိုးဝတ်ထားတော့ကျွန်တော်ပစိုးဆက်လွယ်တိုင်းလိုက်တိုင်းတဲ့အချိန်မှာလက်မသွေးအများကြီးပါလာကြီးလိုက်တော့ကျွန်တော်ပေါင်ကိုရိုက်တာဒုံနေမဟုတ်ဒါနဲ့ခုတ်သွားခုတ်တော့အကြီးကြီးပဲကျွန်တော်ပေါင်မှာပြေးနေတော့ဟာဟိုရောင်းနေတော့ဗါလေဓာပါတယ်ဆိုတော့ဟိုကောင်ဘာဖြစ်မှန်းတော့မသိတော့ကျွန်တော်ခြုံဖို့ထားမှတော့ပုံတယ်လို့ပါလာဆိုတော့ပြီးတော့မှတတော်ကြာမှတကယ်ချင်းတယောက်ဖုန်းဆက်ဟဲ့အောင်လာခဲ့တော့အကုန်လုံးပြီးသွားပြီကျွန်တော်အမှပေါင်ကဒဏ်ရာကြီးနဲ့ပေါ့နော်ချက်ချင်းညချင်းချင်းဟိုမန္တလေးပြည်စေယုံသွားပြီးတော့မှစေယုံကြီးပေါ့နော်အဲသွားပြီးတော့မှခွေးစင်းမှုလုပ်ရတယ်ပေါ့နော်ကျွန်တော်ဆဲချက်ချိုးရဒီပဲညပဲပေါင်ပါခရက်ဒီအမှရရှိရပေါ့နော်ဆိုတော့အဓိကပြောချင်တာဟိုအပြောကနေအပြက်ဖြစ်တာပေါ့နော်ဟိုမန္တလေးကအရန်ဆိုးတယ်အဲကြားပါတယ်နော်ဟိုလူရမှုတွေပါတယ်ဆိုရင်မင်းကလေးတွေယောက်ျားလေးပေါ့နော်ဘယ်သူပဲဖြစ်ဖြစ်မန္တလေးမှာမဟုတ်ပါဘူးဒီရန်ကုန်ဝင်ဖြစ်ဖြစ်ပဲမြို့ရပဲဖြစ်ဖြစ်ဟိုတတိထားစေချင်တယ်ဟိုကိုအမားလုံးမှကိုကမိုက်ရိုင်းမှကိုကဟိုလူရန်ကားဖြစ်မှမြို့လောက်ခံရတာမဟုတ်ဘူးပေါ့နော်ဘာမှမဆိုင်ဘဲနဲ့လည်းလောက်ခံရတတ်တယ်ဆိုအကြောင်းမျိုးမျိုးပေါ့နော်ဆိုတော့ဘယ်လိုဖြစ်လာမလဲဆိုတော့ကိုကအန္တရာယ်ကိုကြိုမမြင်ရဖြစ်တဲ့အတွက်ကြောင့်မလို့ဂယူဆိုင်အဲအရာရာမှာတတိဆိုတာဟိုပို့တယ်လို့တယ်မရှိဘူးလို့နော်အဲ့ဒါလေးကျွန်တော်မျှဝေပေးချင်ပါတယ်ကျွန်တော်ကတော့ဒါဘဝနဲ့ဆိုင်နေတော့အမှတ်တရပါဘောလားအရင်အဲ့ကလေးနဲ့အဲ့ဂိမ်းကိုကျွန်တော်မစော့တော့အခုထိပဲအရင်မုန်းတာအားကြောင့်မှတ်မိ alright ဒါကျွန်တော်ရဲ့ short story တော့ကျွန်တော်တော်တော်များဘယ်သူမှတိတ်မ sharing မလုပ်ဖြစ်ဘူးအဲ့တုန်းကတော့အိမ်ကိုတောင်မှလိန်ပြောတာဆိုင်ကလေးရဆိုပြီးတော့စုမှာဆိုလို့ okay
Hello go. Okay, ပြောပါညီမလေး။တခုလောက်မေးချင်လို့ပါ။အခုနေပြည်တော်ဘယ်တော့လောက်လာမလဲသိချင်ပါတယ်။နေပြည်တော်ကိုနေပြည်တော်ကကျွန်တော်အမေရှိ။အမေရှိတော့အဲမပြောတတ်သေးဘူးဘောနော်ဒီမှာလဲဟိုအစားတော့ second wave စဖြစ်တော့ပြန်ပြေးလာမလို့ပဲ။ဒါပေမဲ့ထူးတော့ပါဘူးဆိုရင်ကျွန်တော်စနေနေပါဘောနော်။နေနေတော့ဒီမှာအလုပ်လေးတွေမပြတ်သေးတော့အဲမပြန်ဖြစ်လောက်သေးပါဘူး။ဟိုကအဲအရန်ကြီးအလုပ်တွေအေးဆေးဖြစ်ပြီးဆိုမှနားလို့ရပြီဆိုမှပဲပြန်ဖြစ်လာပါမယ်။ဟုတ်ဟုတ်ကဲ့ပါဟုတ်အဆိုရင်ညီမရင်တယ်ကိုပဲရှင်းလောက်လာမလဲဟာဒုက္ခပါအလုံးလောက်အောင်လေရှင်းတရားနောက်တော့ပါခုံဆက်ချောင်းလေးပါဘယ်လိုပြင်းနေပြင်းနေပါဆိုတော့နောက်ပြရပါဒီစတင်ပါလေကျွန်တော်ထွက်တော့မယ်နော်သတ္တာဆောအဲ့ဒါအမကျေးဇူးတင်ညီမလေးနင်းနှုတ်ဝေရေးโอเคဟော तू อ่ะไอ้အဖွဲ့อ่ะပဲအဲကြောင့် तू ပြောရင်းနေတာကိုတော့လက်တွန့်သွားရှက်သွားအကိုနဲ့ဆုံတာ3ခါရှိပြီဟုတ်ဟာ3ခါတော့ရှိပြီလားဟုတ်ပါတယ်ဟုတ်ခရစ်စမတ်တော့လည်းတစ်ခါဆုံထားရေဟုတ်โอเคလက်ရှင်းမော်တော့လည်းတစ်ခါဆုံရတယ်အဲ့တော့ watermelon sugar တစ်ချင်တောင်းတာဟုတ်အမ်ချက်ဖောက်စ်မှာအများကြီးပဲရေးရအဲ့တော့မရလိုက်ဘူးဗောနော်အခုဆုပြပေးရဟုတ်အခုဆိုပြပေးရကျေးဇူးတင်ပါတယ်ဟုတ်ကောအေးကွာအကောင်ဆိုးတယ်နော်ကိုရဖန်ပါဟုတ်ကဲ့ပါဆီချင်ပါတယ်ကျွန်တော်အမဖန်ပါကျွန်တော်လာတင်ပါတယ်ဒီစကားရီစားလို့ပြောနေကျွန်တော်လည်းရီစားလို့ချင်ပြီလေနော်ဟုတ်လားဒီမှာဆင်ခဲ့ပါဟုတ်အော်စီဗန်လည်းခင်တယ်လားမိုက်တယ်နော်အဲ့မှာဆာမင်နာစီဇန်2လာတော့မယ်အကိုရ waiting for watching you okay thank you ကျွန်တော်ဝင်းနေပြောနေကျွန်တော်အေကာ TV ပေါ်တက်မှာအရင်ရှက်တာပဲဟုတ်ကဲ့အဲ့လောက်ထားဆိုတော့ okay facebook comment နဲ့ဆက်ထားတဲ့တချင်လေးဆိုပြရအောင်အာလွယ်ဦးတယ်နဲ့စာသားလည်းမရှိတော့စာသားကဘာမှာအခက်ဆုံးတချင်လို့ပြောလေအခက်ဆုံးစာသားပါဘာလို့ဆိုတော့အလွတ်ရဖို့မလွယ်ဘူးလေသူကသူကဘာအစည်းအဝေးနဲ့အသိမညီတော့မမတ်မိစာသားကြည့်မှရမယ် sorry ပါအဲ့တချင်းကိုလည်းကြက်ထားလိုက်ပါမယ်ကျွန်တော်အဲ့တချင်းတပိုးလို့ကျွန်တော်မတတ်မှတ်ထားမိတာကျွန်တော်အမကျွန်တော်အဲ့ right ဘယ်သူရှိသေးလဲပြောလို့ရတယ်နော်အားမလားလဲမဟုတ်ရင်မပြောဘူးဆိုရင်ကျွန်တော်ချင်းဆိုမယ်ဥုံဆောင်နဲ့ဥုံဆောင်လေးဆိုပြပါဟုတ်ကဲ့ပါကျွန်တော်ရဲ့ original လေးဆိုပြပါမယ်ဒီလိုပဲ okay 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 ပြောပါဗျာဟုတ်ပြီတော့လေဘယ်လိုအရန်အသေးခွဲတဲ့အချိန်တိုင်းမှာနားထောင်ကြည့်တဲ့တခြင်းဆိုပြပါလားအခုအသေးခွဲတဲ့အချိန်တိုင်းနားထောင်ကြတခြင်းအဲ့ရစားနော်အဲ့လိုရှိရလေအဲ့လိုဂီတသမားတော်များအဲ့လိုသူတို့မှသူတို့အဲ့လိုအသေးခွဲရင်အမြဲ feel နေကြတခြင်းပေါ့ကျွန်တော်တင်များတခြင်းပေါ့ကုတခြင်းကို feel အာခေတ္တဘုဆိုပြမယ်Mevu chusa nele Atendrum leve Me oblo nele Achao mashi the dia nese Dearim chepe Me oblo nele Nachin be day the cuddling ocean landing Dilo to cargo party galop the pachin day Yin kunda paisa ye Jenny the mad ya ye Mini ding up the lonely camp in light chin day I am
ဲ့ဆာပါเนาะဆိုတော့အဆုံးထိဆိုလို့ရှိရင်အိပ်ပြောတော့မှာဆိုလို့အလားအဲ့ရှင်အဲ့ရှင်ကျွန်တော်အရင်ကြိုက်ရတဲ့ခြင်းလေးဆိုရေးတော့လည်းမျက်ရည်လေးနဲ့ရေးထားအောင်နော်အဲ့ဒါကအပူပြောโอเคဆိုတော့မေးစရာရှိရင်မေးပြောโอเคဟယ်ရီပြည်စုံဟိုင်ကိုကတနားရီထွေးတင်းတန်းရှိလို့အားလေဒီလောက်နဲ့နှုတ်ဆက်ချင်ပါရဲ့လို့ကိုတွေ့ရတယ်တကယ်ဝမ်းသာပါရဲ့လို့ဩဟုတ်ကဲ့ပါရပါတယ် queue site သွားပါတင်းတန်းမှာသွားငိုက်မနေနဲ့နော်နော်လဲစုံချင်ပါသေးရဲ့လို့ကိုအားပေးနေမယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နော် have a nice day နော်တတာဟုတ်ကဲ့ bye bye ဟုတ်ကဲ့အော် all right ချစ်တော်တည်းကိုရဲ့ okay hi ကျပါ။ဟာအခုပေါ့နော်အကိုရဲ့လက်ရှိအခြေအေးလေးရယ်ကိုက single လား RS လားပြီးတော့တခြားအကိုရဲ့ကောင်းမလေးပေါ့နော် type ပေါ့နော်အဲ့အလေးတစ်ချက်ပြောပြပေးပါအောင်။ဟာ single လား RS လားရုပ်ကြည့်မသိဘူးလား။ Okay. တော့တည်ရတဲ့တော့ရည်သား။ဆိုတော့ကျွန်တော် idea type ပေါ့နော်ကျွန်တော်ရဲ့စိတ်ကူးတဲ့ကောင်းမလေးอ่ะဘယ်လိုမျိုးလဲဆိုတော့ကျွန်တော်ယူမဲ့မျိုးသမီးပေါ့နော်ဘယ်လိုမျိုးလဲဆိုတော့အဲကျွန်တော် hot shot လုံးဝမကြိုက်လုံးဝလမ်းပြန်ပြီးတော့မှဒိုနတ်နေဝတ်တာတွေတိတ်သဘောမကျဘူးနော်တကယ်လို့ကိုချစ်သူကမလေးကလည်းဝတ်ခဲ့မယ်ဆိုရင်အရန်တုံတုံမိရမယ်အထဲမှာကျွန်တော်ပါလာတယ်ဘယ်လိုနော်ပြီးတော့ yeah ကျွန်တော်တော့ရုပ်ချိုးဖို့လည်းမလိုပါဘူး appearance ကကျွန်တော်တို့အဓိကမဟုတ်အဲ့ဒီlifestyle ကတော့အရေးကြီးတယ်ဗောနော်ကျွန်တော်တက်ပြီးတော့အဲစိတ်ဓာတ်ကလည်းဒီလိုမျိုးကိုယ်နဲ့အတူတူကောင်းတဲ့အချိန်အောင်မြင်တဲ့အချိန်ဆိုလို့ရှိရင်လည်းဆန်ပြီးတော့မှနေနိုင်မှာဗောနော်တကယ်လို့ကိုယ်ဘဝရဲ့တချို့တခွေမှာဟိုခြိုင်ဝမ်းနဲ့ကြာသွားတဲ့အချိန်ရောက်လို့ရှိရင်လည်းအတူတူလိုက်ပြီးတော့မှကိုယ့်လက်ကိုမြင်မြင်စုပ်ကင်ထားနိုင်မယ်သူပဲအဲ့လိုပဲရွေးချင်တယ်ဗောနော်ငါအဲ့လိုပြောငါအသက်အရင်ကြီးသွားတယ်လို့ so အဲ့လိုမျိုးဗောနော်အဘီရောဗာမေးလိုက်လေအဲ့ဒါပါပဲဟုတ်ဟောစိတ်ကူကြီးတဲ့မှာတော့ကောင်းမလေးသုံးမြင်နေဒုက္ခပဲဟုတ်ဟိုကလည်းညီမဆန်တာကြိုက်ပါရဲ့ရှင်ဟုတ်ဟာဟုတ်ပါကိုကြီးရဲ့ထိုက်ခွက်ဒီမှာလေနန်းသွန်းဗာနန်းသားဆွေဟာဟာတိချာတော့ရတယ်တကြကိုကြိုင်ဝင်လေရောက်တဲ့ခါကျမှကန်ချပြီးသူကအပေါ်တက်သွားဆာဆာနော်โอเคf even လောက်ပါလေရရင်တော့လောက်တော့ဗောကဲဗာမေးချင်တယ်လဲမေးလို့ရတယ်เนาะကိုကြီးတုံတုံမလုံးမလို့ဘူးလေချစ်သားပဲတည်ရဲ့ကိုကြီးအဲ့တော့ဟုတ်ကဲ့မင်္ဂလာပါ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 ဘယ်ဘယ်တော့လဲโอเคโอเคဟုတ်အကိုရာလीတော့တည်ချင်တာလीဟုတ်လား you know speaking english speaking ပြောတဲ့ခါမှာလေ structure တို့ဘာလဲလိုလားပေါ့အဲ့လိုပေါ့ဟိုမှားသွားရင်အဲ့လို structure တို့ကဖွဲ့စည်းပုံကြီးအဲ့လိုလိုလားပေါ့ဟုတ်အဓိကတော့ကျွန်တော်အနေနဲ့ဆိုရင်တော့မလိုဘူးလို့ကျွန်တော်ပြောမှာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော် public speaker လို့မှမဟုတ်တော့စင်ပေါ်မှာတက်ပြီးစကားမပြောဘူးဆိုတော့မလိုဘာလို့လဲဆိုတော့ကိုကအင်္ဂလိပ်စကားကိုကျွန်တော် omega ရိုက်တာလည်းဟိုအင်္ဂလိပ်စကားအဓိကမဟုတ်ဘူးလေနော်တချို့အိုမီဂါရိုက်တိုင်းမြင်ဘူးတယ်အင်္ဂလိပ်စကားပဲပြောပြီးတော့မှအဓိကသူတို့ချင်းချင်းဟိုဘယ်လိုမှချစ်ချက်ပေါ့နော်အလာဘာတလာဘာပြောကြတာမျိုးပေါ့နော်ကျွန်တော်ကတော့အလာဘာတလာဘာပြောတာမဟုတ်ဘူးကျွန်တော်တချင်းဆိုပြဆိုတော့ကျွန်တော်မေဂျာတချင်းဖြစ်တဲ့အတွက်ကြောင့်မလို့အဲတချင်းကိုပဲကျွန်တော်အဓိကအာရုံထားတယ်ပေါ့နော်တချင်းမှာတော့ကျွန်တော်စီစဉ်နေတကြ professional စဉ်းစားသွားရတယ်ပေါ့နော်ဒါပေမဲ့ဒီဘက်မှာအင်္ဂလိပ်စကားချောင်းခိုးတာပေါ့နော်ဆိုတော့ခုနညပြောလို့ဟို structure တွေကိုတွားပြီး queue size ဆရာမလိုဘူးပေါ့နော်ဘာလို့ဆိုတော့တူနဲ့တူနားလည်ရပါတယ်โอเคတည်လားတည်ပါကော language က communicate လုပ်တာလေနော်โอเคဟုတ်โอเคဒီလိုပါရပါတယ်ရပါတယ်ဗျာအခုမှညီမလေးရှိလား3ယောက်ရှိတယ်ညီမလေး3ယောက်ဟဲ့ဝေရန်လေးကမေးတာဟဲ့ဟဲ့ဘယ်ပါလဲမေးထွက်လာခဲ့သားမေးပါလေဝေရန်လေးမေးပါလေဟောတွေ့ပြီတွေ့ပြီတွေ့ပြီတွေ့ဟဲ့ရောင်းငါညီမလေးကတယောက်က20နှစ်ပေါ့နော်ကျွန်တော်အောင်မရှိတယောက်20နှစ်အဲပြီးတော့ဟိုးအောက်ကနေကအရန်ဝေးသွားပြီတယောက်က6နှစ်တယောက်က3နှစ်ဆိုတော့နော်ဝေးရလေစိတ်ဝင်စားโอเคစားနော်စိတ်ဝင်စားနော်အခု nickname နဲ့ nickname မှာအများကြီးရှင့်
ပေါ်တာတွေကျွန်တော်ခေါ်ကြခွေးဘလူးလို့ခေါ်ကြကျွန်တော်အဲပြီးတော့ចောင်းနေဖက်တကယ်ချင်းနေရကျွန်တော်အဲမောင်ကင်းပေါ့နော်ကျွန်တော်ယုံနေကျွန်တော်กินရတာလေဘာလို့ရလဲသိချင်လားအရင်ချော်လို့မဟုတ်ယောက်ျားလေးခန်းထဲမှာ6ယောက်ပဲရှိတယ်အထင်ကြီးနေပါဆိုတော့မင်းကလေးယောက်40လောက်ရှိဆိုတော့กินရနေတော့လားနော်ဘောမှာกินရဖွယ်တယ်အဲ nickname ရအရာဘာလို့ monkey အင်ကတအိမ်လုံးမှာအမေကအစအဖွားအစုံအကုန်လုံးကျွန်တော်ကိုကိုလို့ပဲခေါ်ကြတယ်ဒါကျွန်တော်သူတို့နဲ့စကားပြောနေကိုကိုကဘယ်လိုလုပ်တာပညာပေါ့နော်အဲ့လိုမျိုးဆိုတော့ကဲကျွန်တော်ကောင်မလေးလုံးမယ်ဆိုရင်အဲ့ဒါလေးတတိထားတော့ကိုကိုပြောရဆိုတော့ဖောက်ပြန်နေမှာဟုတ်တော့အမေအင်ကလည်းစကားပြောတယ်ဆရာပါ okay တော့မေးပါရတယ်တတိရှိရှိမေးကျွန်တော်စိတ်မစိုးတော့ဘူးတကယ်ခေါ်လို့ရရပါတယ်ကျွန်တော်အင်္ဂလိပ်ဝဲခေါ်လို့ရမှာနော်ခွေးဘလူးတွေပါလေခေါ်လို့ရတယ်ရေရှင်လုံးတဲ့ချိန်မှာတစ်ဖက်ကစကားနားမလည်ရမျိုးရှိခဲ့ဟာ IV theory သိရှိတာပေါ့သူကျွန်တော်ဗီဒီယိုသိမကြည့်ဘူးထင်တယ်ကျွန်တော်ရှောက်ရေးထားတာရှိတယ်ကျွန်တော်စာလာထိုးလို့ရှင်ပေါက်ကက်ရရှောက်ထိုးလိုက်ခွင်းစားခွင်းပိန်နဲ့ကျွန်တော်နားမလည်လို့ပါလို့ပါတော့ရှိတယ်အများကြီးပဲနားမလည်တကယ်နားမလည်ဟိုအာဟိုအဲ့လိုကြည့်ရင်တိမဲ့တယ်ဟိုမက္ကဆီကိုကကောင်မလေးအများကြီးနေတာလေတိကြရမလားတိလက်ထောင်ကြည့်မက္ကဆီကိုကောင်မလေးတွေကိုကျွန်တော်ချစ်ဆိုပြရတဲ့ဟာလေတိကြရနော်ဆိုတော့အဲ့ဒီမှာဟိုနောက်ဆုံးမှပြော I'm your future girlfriend ပြောကျွန်တော်နားမလည်ဘူးလေအဲ့ဥစားလုံးဝနားမလည်ပြီးတော့မှ comment မှာဘယ်သူလဲမသိဘူးလာပြီးတော့မှလာပြော I'm your future girlfriend နားမလည်ပြီးတော့ပြန်လာတော့ကျော်အော်ဟုတ်သားပဲကျွန်တော်လည်းနားမကောင်းအဲ့လိုမျိုးဆိုရင်မကြားတော့အဲ့ကြောင့်လေကြီးစားမရokay so dinia sai kokolo wa kho aro ma shin lu ja tu ja le mo lou ban ne ja ja le mo lou ban ne make you feel my love place so ya ba ne mi lin phyo okay so ya ma le pi lo shin ah chano de khu me chin na chano a chain blao thi ya le chano a ba saka le season tru season blu swe tha le ma ti ho a season ga a ko ai di a ko na nai khwe jor jor lao thi ya ba le shin ho ha isi bo ya le isi saka pyo shin so yin ဟုတ်အခုအဲ့ဆိုလို့ရှင်ဒီ question တွေလည်းအကုန်လုံးအကိုပေါ့နော်ဒီ chat box မှာဖြည့်ပေးပြီးတော့ပေါ့နော်တချင်းနေလဲအဲ့ဒီပရိသတ်နေပဲပေါ့နော်တခါလေးဓာတ်ရိုက်စကားပြောလို့ရပါတယ်ပေါ့အခုလိုမျိုးပေါ့နော်အဲ့ဆိုလို့ရှင်ပို့ပြီးတော့လည်းရင်းနေတာဆိုတော့ဟုတ်ရတယ်ဟို mic တာဖွင့်ပြီးပြောပါမှာဖြစ်ပြီနော်ပြောကြရှိရရှင်ဟုတ်အခုလာမေးချင်လို့ပါရှင်နှစ်ခုမေးပါခင်ဗျာreaction ဒီရဲမှာသူကတချင်းနေရလीအကြိုက်ဆုံးတစ်ပုဒ်လောက်ကိုတီးချင်ပါလားreaction video ထဲမှာအကြိုက်ဆုံး the box ဆိုရှင် never enough တဲ့ကျွန်တော်နေတော့မလိုက်ဘူးဒါပေမဲ့ကျွန်တော်အရင်ကြိုက်တယ်ဒီအိုင်းဆိုရတော့အရင်ကြိုက်ပြီ PNO တီးရအရင်သဘောကြတယ်အဲ့ဒီရဲ့တခြင်းလေးပေါ့နော်အခုတော့ PNO sorry အခုတော့ PNO မရှိ all right ဂီတာဘက်ကိုเวตอมาล่ะเปลี่ยนโรงงานแล้วลุกขึ้นได้ใช่ป่ะเปลี่ยนโรงงานก็ดีมิวสิคอินดัสทรีเนี่ยนี่တော့ถั่วมาตัววะนะแต่กูวันซาอดเวสโซอีတော့มาลุกออกมาอะอย่างนี้တော့ใช่ป่ะดิโซแพลนเลซีซั่นนี่ป่ะนะบาเลสโซတော့น้องไม่อยากออกมาอดิก็ดีมิวสิคเนี่ยดีมิวสิคอินสตรูเมนต์นี่เนี่ยดีมิวสิคโปรดักชั่นเนี่ยปะทะได้อะอย่างนี้ป่ะเนาะดีอันนี้တော့ไม่ทรอจนตะชาบ้ามาไม่หลุดออกจนดีมิวสิคเว้ยอย่างนี้สรเอายาစိတ်ချမ်းသာဖို့အရေးကြီးတယ်နော်ကိုပြောတော့ကိုလုပ်မယ်ပြီးတော့ဟာအော်ဒီဘက်နောက်မှာလည်းအများကြီးရှိရမကျုံကျုံမှာဗာလဲဗီဒီယိုပိတ်ထားတဲ့သူတွေအများကြီးပဲအော်ဒီကနေကွန်မန့်နေရဒီကနေလာမင်းနေကြတော့ဦးကျွန်တော်လေကျွန်တော်မမြင်ချင်လို့ကင်မရာတွေ off ထားကြလားအဲ့လိုမလုပ်ပါနဲ့ยีกู้ยาดาไจลาอกูเลยยีกู้ก็ไจว่ะเลยยีกู้ดาบาลือซอจนเราอ่ะมูญิ้มอยู่มาจี้ดาดิจนเราซาติยาซาติยาก็มูญิ้มหมดเนาะจนเรามวยดาหอมไซนออกมามวยมวยพี่รอมามูญิ้มมาจี้တော့จนเราไอ้นอกมาช้องชินนั่นยินช้องซอชิเอมาอเมยงาชาพาชาจนเราอะไรไม่จี้ขึ้นละเลยตูเนาะโห9ตันส่วน9ตันสุบะเนี่ย73နေတော့ပြောအဲ့အဲ့အချိန်တော့ပဲဝစ်စလီနဲ့ရေချိုးတော့ရေကူးတော့ချောင်းထဲမှာအဲ့လိုမျိုးကျွန်တော်လူပြုတ်ဖြစ်တာနောက်ကြာ Your favorite color
ကျွန်တော်အကြိုက်ဆုံးအကြောင်းတွေအညူတော့မရှိဘူးကျွန်တော်အဲ့လိုမျိုးအမိုင်းနေကြတယ်ဒါမျိုးဒါမျိုးပေါ့နော်အဲ့ဒီမိုင်းနေကြတယ်ဒါမျိုးဆိုမကြိုက်သူများပြီးတာဆိုတော့ဟိုအင်ဂျီဝေးရရင်ပေါ့နော်ဆိုတော့ဒီတိုင်းသူကသူတော့လှနေပါတယ်ဟိုအယောင်ကြီးအရင်တက်တော့ကြီးမကြိုက်ဘူးမျိုးဟို girlish ဖြစ်တဲ့အယောင်နေရလို့တော့မဟုတ်ပေါ့နော်အဝါဆိုလည်းကျွန်တော်ကြိုက်ပါတယ်ဒါပေမဲ့အရင်ကြီးတောက်တာမျိုးဆိုမကြိုက်အဲဒါလည်းမျိုးမှန်မှန်လေးကြိုက်တယ်အနောက်နောက်မှာမှန်မှန်လေးနေရတာသဘောကြာအကြောင်းအရင်တော့ဆို music video ဆိုရင်ကျွန်တော်မပေါ့အခုတော့မပါမနေရပါနေရ share လို့ okay ကိုယ့်ရဲ့ငယ်ဘဝကိုဘယ်လိုမြင်လဲဟာအရင်မြောက်တကောင်လိုပဲဘသူတို့အမေမေအဲ့လိုပဲဖြစ်မှာကျွန်တော်တင်ခဲ့ပူတဲ့ဆရာမတို့ကျွန်တော်ထင်ခဲ့ပူတဲ့သူတွေဆိုဘသူတို့အမေမေကျွန်တော်မြောက်လို့ပဲပြောပါ97 born ဟုတ်ပါတယ်အခုစိတ်တက်ချတဲ့အချိန်အမြဲတမ်းနားထောင်ဖြစ်တဲ့တခြင်းဆိုပြပါတဲ့ all rightအဲ့ကျင်လားအဲ့ကျင်လေကျွန်တော်စဉ်းစားထားမယ်နော်ဆွေးနွေးမယ်နော်ခုမန္တလေးမှာရန်ကုန်မှာကြောရန်ကုန်မှာပါ Facebook အထားလက်ခံပြီးပါဟုတ်ကဲ့ပါအေး Facebook အထားလည်းကျွန်တော်အများအမိနေဟိုအရှိ group တွေမှာလည်းကျွန်တော် add ဆိုပြီးပြောပြီးကျွန်တော်လက်မခံသေးဘူးမိနေတော့ alright အခုလည်းအထားလိုက်လေနော်ချက်ပေါင်းမှာစာပို့ထားနော်အဲ့တုန်းကလည်းအဲ့လိုပဲပြောထားပဲကျွန်တော်ဘင်းကျွန်တော်မြင်လက်ခံပြီးမယ်နော်ညီမနဲ့တူတယ်အယောင်တောက်တာရေမကြိုက်ဘူးလေကျွန်တော်အမျိုး main ကလေးအယောင်တောက်တာမကြိုက်ရင်ကျွန်တော်မကြိုက်ဘူးစားလားစားလားဘာလို့မေးရေးရေးဆူဝေးစနေဆူဝေးစနေဆူအဖေတော့လည်းဒီကျောင်းတူတော့ alright စားလားနော်စားလားနော်အမြဲတောင်းဖြစ်တဲ့ဆူလားလူတယောက်ဖြစ်ဖို့ပဲဟုတ်နော်စားနေစိတ်ရှိတဲ့သူတကယ်နင်းချပြီးတော့မှဒီလိုမျိုးလူတိုင်းအသက်တာပေါ်မှာအလင်းဖြစ်စီမဲ့သူပေါ့နော်ကျွန်တော်အဲ့ဒါအမြင်ဆူတောင်းပါတယ်နှိမ့်ချခြင်းကလည်းအရင်ရည်ကြီးနော်ဒီကညီကမောင်မောင်ကို sharing လုပ်ပေးမယ်ဟိုနှိမ့်ချတယ်ဆိုတာနှိမ့်ကြတာမဟုတ်နှိမ့်ကြတာနှိမ့်ချတာမတူဘူးပေါ့နော်ကိုကဟိုအတင်းကြီး over react လိုက်ဘယ်လိုလဲ overdoing ပေါ့နော်ဘယ်လိုလဲ over လိုက်လုပ်ခိုင်းပြီးတော့ဟာရင်းအမျိုးဟိုအဲ့တဲ့ကသူများအိမ်သွားလို့ပေါ့နော်ဟာကျွန်တော်အဲ့တဲ့ပဲထားပါတော့ဟိုလာပြီးတော့မှာထိုင်းဆိုရရရကျွန်တော်အောက်မှာပဲထိုင်မယ်အဲ့လိုမျိုးလောက်ရတာမဟုတ်ဘူးเนาะအဲ့ဒါနှိမ့်ချလို့မခေါ်တော့အရင်ကြီးအဲ့ဒါအရင် over ဖြစ်သွားပြီပေါ့เนาะဆိုတော့နှိမ့်ချတယ်ဆိုတဲ့နေရာသူ့နေရာသူရှိတယ်အဲကိုကလူတိုင်းကိုအရင် judge မလုပ်နဲ့ပေါ့เนาะတခုခုဆိုရင်ကျွန်တော်အဆိုတော့ဟုတ်တယ်ဒါပေမဲ့ဒီမှာရှိတဲ့သူတွေကညီကူမောင်မတွေကအဆိုစိတ်ဝင်စားလို့လေးလာထားကျွန်တော်တစ်တော်ရင်လည်းတော်နေမှာကျွန်တော်လည်းတည်နေတည်နေမှာကျွန်တော်လည်းတိုင်နေတိုင်နေဆိုတော့တချို့တည်းလေးရှိပေါ့နော်တချို့တည်းလေးပေါ့နော်သူတချို့တည်းလေးသူများကြောင့်ပြောကိုကြောင့်ကိုပြောထားတော့ကျွန်တော်ကမတော်တဆသူကပြောလိုက်လို့ဟာငါတိပီတာတတ်ပီတာကြီးဆိုပြီးမှမပြောချင်ဘူးအဲ့လိုမျိုးမလုပ်ရပေါ့နော်ဆိုတော့ကိုကနေပြသူပြောတော့ဘာပြောမလဲဆိုတော့အရင်နားထောင်အဲ့ဒါမှကိုကအဲ့ဒီရဲ့ဒီနှလုံးသားဖွင့်ထားမှာပေါ့နော်ဒီအုံတော့ကလည်းတကားအမြင်ဆုံးဖွင့်တော့တကားပိတ်ထားရင်သွားပြီပေါ့နော်အတီးကအနေချရလဲဆိုတော့ဥစားကျွန်တော်အဲ့လိုပဲခံယူထားတာပေါ့နော်ဆိုတော့ပညာတစ်ခုတင်မယ်ဆိုတော့ငါတိပိတာတက်ပိတာဟာငါတလောက်ဆိုရပြီအဲ့လိုမျိုးမလို့ရဘူးပေါ့နော်ဆိုတော့ကိုကအကုန်လုံးနှလုံးသားတကားဖွင့်ထားပြီးတော့မှအရာအတိုင်းကိုအကုန်လုံး absorb လုပ်ရမှာပေါ့နော်အဲ့ဒါပြီးတော့မှမလို့တဲ့ဥစားတွေပြန်ပြီးတော့မှ release ပေါ့နော်ပြန်မေ့ပေါ့နော်အဲ့လိုမျိုးလုပ်ရမှာဆိုတော့အဲ့ဒါလေးကိုကျွန်တော် sharing လုပ်ပေးရပါဘလို့အစားစာကြီးကြိုက်ကျွန်တော်ချင်းကန်စက်အရင်ကြိုက်တယ်ဟုတ်ပေါ်တော့နော်ဒီတိုင်းယူဒီယာအစားအစာလို့ဆိုကျွန်တော်အရင်ကြိုက်တယ်ဟယ်လိုဟယ်လိုဟယ်လိုအခုစာအုပ်တွေဖတ်ပြတယ်ဖတ်ပြတယ်အဲကျွန်တော်ဒီနောက်ပိုင်းတော့ဟိုဘဘွားအတွက်စာအုပ်တို့ဟိုဝှထုဆိုတော့မဖတ်ဖြစ်တော့ကျွန်တော်ဒီအလုံးနဲ့ပတ်သက်တဲ့စာတွေပေါ့နော်အဲ့ဒါတွေဖတ်ဖြစ်ပါတယ်ဆိုတော့မောင်မဘယ်နှယောက်ရှိလဲလို့မေးရတယ်ခုနကျွန်တော်အပေါင်းဆို၄ယောက်ရှိပါတယ်အချစ်ကိုဘယ်လိုခံယူထားလဲခင်ဗျာလာပြီလာပြီစာပြီစာပြီခုနရှင်းကိုဆိုခုနမိုက်ဖွင့်မေးရတယ်ယောက်မိုက်ဖွင့်ပြီးမေးလေဘာလို့လဲရည်နေတော့ဟုတ်အဲ့လေတိကျနေတော့ဟုတ်လားညီလေးကဘယ်လိုခံယူထားလို့စစ်စွာကျွန်တော်ကတော့သူပြောတာလေးညီနေရရင်ဒီနဲ့တင်ဟုတ်လားအဲ့ဒါတသက်လုံးခံဘူးနော်ဒါပေမဲ့ခံစားရတယ်ကိုယ်ပဲခံစားလိုက်ရမှာပေါ့အဲ့လိုမျိုးဟုတ်လားโอเคဆိုတော့သူကအဲ့လိုမျိုးမြင်သူပြောနေရလေးကိုမြင်နေရင်ကျင်တတ်တယ်ပေါ့နော်ကြိုက်တယ်ပေါ့နော်အဲ့တယောက်ဘဲရတိုင်းကြိုက်နိုင်သေးလားခုသူကြိုက်ကြိုက်တော့ချစ်တော့ချစ်နေတော့မယ်ဒါပေမဲ့သူကိုမကြိုက်တော့ဘူးချစ်တော့ချစ်နေတယ်မေတ္တာတရားတွေတော့ရှိတယ်သူပြောရင်လည်းကိုယ်လည်းပြောလေသူဝမ်းနေရင်ကိုယ်လည်းဝမ်းနေတယ်ပေါ့ဒါပေမဲ့သူကိုလိုချင်လားဆိုတော့မလိုချင်တော့ဘူးအော်โอเคအဲ့လိုတစ်ဆင့်ဖြစ်သွားပြီနော်โอเค
now the sin now la de so matola sa tu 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 hwa ne tu ye yi da ne ko won ya daw bi khmyar chi phi la me so yo အဲ့မော်လေမလက်ခံတော့ဘူးလေကွာချစ်တာချစ်နေဟောအေးဟောရောငါလည်းအရှိကလေးကနေဘုမဟိုကသူကကန့်နေပါပြီဆိုတော့ alright ကျွန်တော်ခံယူထားတဲ့အချက်ကလည်းနွားတော်လုံးမယ်ဟောတော့ကျွန်တော်တော့သူကမတော်တဆညာဟိုကိုနဲ့ချစ်ပြီးတော့မှဖောက်ပြန်တာကိုပြောတာမဟုတ်ဘူးနော်ကိုနဲ့ချစ်ပြီးဖောက်ပြန်တာမဟုတ်ဘူးနဲ့တော်တဆသူကအဲ့လိုမျိုးတခြားတယောက်နဲ့ကြိုက်တယ်ဗောနော်ကိုကတော့သူအတိတ်တခုပဲဖြစ်တယ်ဗောနော်တငယ်ချင်းဗောနော်ထောက် friend zone ဗောနော်ဥပမာပြောတာနော်ဥပမာအဲ့လိုမျိုးလည်းသူကတခုခုဖြစ်သွားပြီးတော့ငယ်နောက်ဆုံးမရတော့ဘူးကျွန်တော်ပဲယူမယ်ဆိုရယ်ယူမှာပဲကျွန်တော်ဘာလို့သူဖြစ်နေတော့အဲ့လိုမျိုးဗောနော်ဟို yeah ဆိုတော့မဟုတ်လို့ရှိရင်သူ့ဘဝသွားပြီလေကိုကသူ့ချစ်တာလေသူ့မုန်းတော့မှာမဟုတ်လားအဲ့ချစ်ခံသူ့ရဲ့ခန္ဓာကိုလိုချင်တာမဟုတ်လားသူ့ရဲ့ရှင်းမြတ်တရားတွေလို့ That's right That's right နော်ကျွန်တော်အဲ့လိုမျိုးခံယူထားတာဗောနော်အကြောင်းလဲတရားဝင်ရတယ်အကျူပါတော်လဲမရသေးဘူးတူတူအချောင်းရတော့ဝင်လိုက်တယ်ဟာကျွန်တော်ကြောင်းညာဝင်လိုက်မဝင်နဲ့လေဩစားလားစားလား brother အသက်ဘယ်လောက်လဲ19ဩစားကို19နေလေးရှိတယ်19ဆို2000တခုနှစ်ဘောလား2002ခုနှစ်ဘောလား2001 2001ဆိုလို့ရှိရင်ငါကြောင်းတက်နေပြီဆိုကျွန်တော်ကြောင်းတင်တယ်ဘောနော်အေးအဲ့လောက်တော့ရှိပြီနော် all right ငါတက်တော့အသက်ကြီးပြီမကြည့်ဘူးမကြည့်ဘူးမကြည့်ဘူးငါတက်ကြီးလို့ရှိရောကျွန်တော်လည်းအသက်ကြီးလို့ရှိလားဒီမှာ97ဘောကျွန်တော်မပြောတာထင်တယ်မယုံဘူးကွာ no တကယ်တောင်းရှာလားဩကြီးကိုရှာရယ် same ဘောနော်အသက်တူလို့ရှိရ yes yes Oh, Nan Sai Hong, hello. Nan Sai Hong, hello. Hello, Ma Sun Ka. Ma Sun, if you don't know what to say. So, Ashi Dawi, that do, you do Shi Dawi. Okay. I mean, I'm whoopsie that style. Ha, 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 ha. Just on my bus style, my machine. Freestyle. And the kid on bus style, my machine, freestyle. So, Nye Su Han, such a one day. စချောင်းနဲ့ဆိုအသက်တော်မပြည့်သေးဘူးအသက်က18မှာပြည့်ရတယ်နော်အဲ့တော့သူခိုင်းနေငိမ့်စုဟန်ဆိုတဲ့အောင်ခုနပေါက်ခဲ့ပြောလားမပြောပါဘူးအခုထက်အသက်တော်မကြီးဘူးအချစ်တော်ကြီးပါတယ်ဟာမေမြတ်တင်စားကြသူသူမြတ်ရောက်ကြတော့မလုံနဲ့နော်နော်ကျွန်တော်မယူရသေးသူပြောတာလေနော်ယူပြီးသားတော့ယူမဲ့တဘောမှာရှိတယ်ဟောလို့ဆိုတော့ကျွန်တော်ထက်အချစ်ကြီးဆိုAll right. ညီလေးပါတဲ့ပြီးတော့ဟိုစင်ကေတဲ့လာပြန်ညာကျွန်တော်ဒီနေ့ကြောညာတင်နန်းဖွင့်တာလည်းမဟုတ်ဘူးဟိုဈေးဘန်းတင်နန်းဖွင့်တာလည်းမဟုတ်ဘူးဘာလို့ကျွန်တော်စီကဈေးဘန်းမီတင်ဖြစ်နေအဲ့လိုဖြစ်နေပြီနော်ကိုချစ်ဆုံးတူလေကိုချစ်ဆုံးလားကိုချစ်ဆုံးချစ်ဆုံးပါဟာတင်းတစင်ထွန်းဟာလားအလိုဖတ်လားစကူပါတဲ့ခုနဟာရှင်းကိုနဲ့အတူတူပဲအောင်သေးပြရမလားဟုတ်ဘူးလေအဲ့လိုဖြစ်နေပြီကျွန်တော်အဲ့လိုလုပ်ပြီးမဟုတ်ဘူးလေနော်လူတယောက်အလှတရားဆိုတာကိုအခုအနေနဲ့ဘယ်လိုပြောချင်တယ်လေအဲ့ဒါတင်းတစင်ထွန်းမေးလိုက်လေနော်သူအကောင့်တောင်းပြီးတော့အဲ့ဆိုဖြစ်ဖြစ်သွားဆရာဆိုလူတယောက်အလှတရားဆိုအဓိကညသူများပြောကြတယ်စိတ်ထားအဓိကပဲစိတ်ထားအဓိကပဲဒါပေမဲ့တချို့တွေကဟန်ဆောင်မျက်နှာဖုံးတက်တဲ့ဟိုစိတ်ထားလည်းရှိရဗျဟိုအရှိမှာတော့အာမင်္ဂလာပါမင်္ဂလာပါအဲ့လိုပေါ့နော်ဒါပေမဲ့နောက်ကွယ်မှာတော့ကိုမကောင်းကြောင်းတွေပြောလိုက်ကိုကြိတ်ပြီးပြိုင်နေလိုက်အဲ့အများကြီးကြုံရတယ်ပေါ့နော်ဆိုတော့ကျွန်တော်ကတော့စိတ်ထားကောင်းတဲ့သူမဟုတ်တာပုံပုံလေးပြပြလေနော်လူတိုင်းကတော့စိတ်ထဲမှာတော့သူ့ရဲ့မနာနဲ့သူဟာသူရှိကြတာပဲဒါပေမဲ့တန်းတဲ့လောက်မလုပ်ဘူးပေါ့နော်မကောင်းတာတည်ကိုယ့်ကိုရက်လိုက်တယ်လူတဘာဝအရာတော့မကောင်းတဲ့အရာကိုတွေးမှာပဲဆိုတော့တခုခုဆိုလို့ရှိရင်ထားပါတော့ဒီအပြစ်တခုခုဟိုကိုကအပြစ်ပေးခံတော့မကြောက်ရှင်လိန်ချင်းလိန်မှုအတွက်ကောင်းတယ်မှအရင်ဆုံးစဉ်းစားလာတာဒါကသူ့ဗီဇာအရာပေါ့ဒါပေမဲ့ကိုကခုအတိစိတ်နဲ့မလိန်ဘူးဆိုတော့ပြန်ပြီးထိန်းရတယ်ပေါ့နော်အဲ့လိုသဘောပါပဲအဲ team single အကုန် single တွေကြီးပဲလာတယ်ဟာသူကပို့ဆိုးသွားရဟာ
ကဘူဆိုတာအကုန်လုံးမှာမေးလိုက်တာကြီးကြီးစင်တန်ကျန်တယ်နော် Okay တချို့တွေကအခုမှကင်မရာဖွင့်လာတာတွေ့ရတယ်ဆိုပါလဲ dating meeting ဖြစ်သွားလို့လားမသိစိတ်ဝင်စားလာကြတယ် So listening skill တော့ဘယ်လိုလုပ်အောင်လဲတဲ့ English audio ဖတ်ဖြစ်လာတယ်ဖတ်ဖြစ်ပါတယ် English ကတော့ဟိုမဖမ်းမနေရဖမ်းရမယ်ပေါ့နော်အဲဘာလို့ဆိုတနေ့လုံးမှာတအုပ်ပဲပြီးဖတ်တင်နေဖတ် listening skill တော့ဘယ်လိုလုပ်အောင်လဲဆိုလို့ရှိရင်ညီများနားထောင်အဓိကတော့ညီများပြောတာအကောင်းဆုံးပဲသူများနဲ့ပေါ့နော်သူများနဲ့ညီများပြောအကောင်းဆုံးပဲကိုဒီခုဆိုလို့ရှိရင်ဒီ pandemic ဖြစ်နေတဲ့အချိန်မှာလေဟို online နေပြီးတော့မှ video call တွေဖုန်းပြောတာတွေလုပ်လို့ရတာပေါ့နော်ကိုရဲ့ဟိုနိုင်ငံခြားအသည့်foreigner မရှိဘူးဆိုရင်တော့မှကိုမြန်မာအချင်းချင်းကိုတငယ်ချင်းနဲ့တိုင်ပင်ပြီးအများနဲ့ English လိုပဲပြောသူနဲ့တွေ့ရင် English လိုပဲပြောမယ် English လိုပဲသုံးမယ်ဆိုပြီးတတ်မှတ်ထားတယ်အဲ့ဆိုရင်အရင်အဆင်ပြေကျွန်တော်ကိုနိုင်လည်းအဲ့လိုပဲလုပ်တာပါနော်မော်ဒယ်လာပြီးတော့extractor ကိုဘလိုပြိုင်ဖြစ်တာလဲကျွန်တော်ရုပ်ရှင်တော့ကြည့်ရင်လမ်းမှာကျုံလို့ဝင်ပြိုင်လိုက်တာဆူရသွားဆိုကျွန်တော်ဘလိုပြောမလဲကျွန်တော်ကဘာမှတော့ဒီမှာ music theory လည်းမသိဘူး guitar လည်းကောင်းပြီးတော့ချင်းလည်းသိပြီးတော့ရှင်းဆိုရဖို့ကတက်နစ်တွေမသိဘူးလမ်းမေးမှာခုနပြောလို့အဲဓာတ်ခုတ်ပြီးမကြောက်ဘူးတော့တနည်းအမတပြိုင်တော့ပဲဖြုံးလေအကူအချူမကြိုက်အချူမကြိုက်အချူမကြိုက်တာအရင်တော့အချူကြိုက်တယ်ဒါပေမဲ့တချင်းဆိုတော့လေမစားမစားမစားဖြစ်ရင်လည်းမကြိုက်တော့ဖြစ်သွားအခုဆိုရင်မကြိုက်တော့ချူဆိုင်ကိုအကူအပြစ်လုပ်ထားတယ်လို့ခံစားရတယ်တယ်လန် right ဆိုတော့မင်းတော့မေးချင်တော့မင်းကျွန်တော်ပေါက်ကြရပြောနေမှာ Okay so ဒီနေ့ဒီမှာညီကောင်မတွေတွေ့ရเนาะအယောက်40 50တကယ်ဝမ်းလာပါလေဆိုတော့မေးပြကြတာလေရောကျွန်တော်ပေါက်ကြပြောတာထိုင်ပြီးရေးပြနေတာလေရောဆိုတော့ခဏတချင်တောင်းထားလေးရှိခေါင်းထဲမှာမေးတော့မေးသွားဘာလဲလည်းမသိကျွေးပါအကိုเออโอเคๆๆๆโอเคchardani dano so impinge pika pina leme we come here to see dago pyo them pyo de di nature of mien kuru she morning in through le coso kai kala mat peka ngi chiga tui we ji a chi ma tui pye han sao yin ne pye ne pyo de mya ko yong nge da nga nye pye chin la bon a tha de mya sha ma tui can tree hey hey yeah gee ကိုပြောတော့အိမ်အောင်ပြုတ်လဲဒါနနီးလေးစောကားတလို့ခံစားလိုက်ရဆိုတော့ပြောလာအင်တာဗျူးလေဆိုကြောင်းမယ်လူတွေရောဗောနော်ကိုအိမ်မက်ကအဝေးမှာဆိုတော့အိမ်မက်ဒီစီရင်သွားလိုက်ပါအောင်မယ်ကျွန်တော်အိမ်မက်ထမှာလဲမိသားစုဘဝလေးတည်ဆောက်တာပါပါတယ်ဆိုတော့မတည်တည်ဘူးဗောနော်ဘယ်လိုလာမလဲမတည်တည်ဘူးဗောနော်ဆိုတော့ယူမဲ့သူရှိလဲကောက်ယူတာပဲ Okay The media ရှိမင်းတော့အချိန်က time is running out ဆိုတော့35လောက်မှပြူတယ်။ Yeah.
30 okay ยอดจาลีเลยสิเลยเมกลีเลยสิเลยจ่มเมบาโหจ่มแค่ได้อึ้ยจ่มลีเลยจ่มแชร์ลงไปบาเมยันตีโลดละลุรมโหโหบ่แม่นตีมาแชร์ดูเลยจ่มเมรุสิมบ่เนาะจ่มติจินาสิจ่มเป็ดเมมาบ่เนาะสรเอตัพบาจูปิเซทาบาเมแม่นสวย สิทธิ์จาได้เฉยหน้าทําไปได้ motivation ซะสออ่าบ่ได้บอกมั้ยอะยังน้องก็อะยังสิทธิ์ได้จาแค่โหล่ะ2017แล้วกันนี่อธิบ่เนาะสิอสุรพิษตีไปอะยังสิทธิ์ได้จาบาลุจาลุจาบ่ตะคาจายสิทธิ์ได้จาจาบ่สิเนาะมากกูจำผันมีจาเนี่ยบ่เนาะตัวเมียก็สิทธิ์ได้จายอกาลุเปล่าจา ဒါပေမဲ့ဟိုဘယ်စိတ်တကြနေအရသာဟိုကြိုက်နေတာအဲ့လိုမျိုးပေါ့နော်ငါဘယ်သူတနာမလဲပေါ့နော်ဟိုငါတပိနာမှာလည်းဘယ်သူမှမရှိဘူးပေါ့နော်အဲ့လိုကြံဖန်ပြီးတော့မှအဲ့လိုစိတ်တကြပေါ့နော်အဓိကတော့စိတ်တကြတဲ့သူတွေကဘာလို့လဲဆိုအရင်နံပါတ်1ချက်ကအရင်ပြင်လို့ပါဘာမှမလီလာလို့ဘာမှမကြည့်လို့ဘာမှမသိလို့တကားပိတ်ထားလို့စိတ်တကြပေါ့နော်နံပါတ်2ချက်ကဘယ်မလဲတကားဟိုခုနတကားပိတ်လို့ပေါ့နော်
ရှိမနေ့ပြင်အောင်ဘာလုပ်မလဲဆိုတော့ပလန်မရှိတဲ့သူတွေပေါ့နော်အဲ့လိုလူတွေဆီလည်းကြာကြာအများတယ်ပေါ့နော်ဟိုတချို့တွေကချက်ချင်းကြီးအောင်မြင်အောင်မြင်တာနေပြီးတော့မှကြာရှုံသွားလို့ဆီတဲ့ကြာကြာတော့ဒါဆီတဲ့ကြာတာရေလို့တော့မဟုတ်ဘူးနော်ဒါဝန်းနေကြီးခွေတာပေါ့နော်ဒါပေမဲ့ခဏပဲအဲ့လူတွေကပြီးရရှင်ထပ်မဖြစ်အဲ့ဆီတဲ့ကြာတာအရင်ဆိုးတယ်နာတာရှိယောဂလို့ပဲဆွဲတယ်ပေါ့နော်ဆိုတော့အဲဆီတဲ့ကြာတဲ့အရာတော်ကိုသူကသူကြိုက်လာတော့ပေါ့နော်အဲ့လိုမျိုးကျွန်တော်ဖြစ်ဖို့တယ်ပေါ့နော်ဒါပေမဲ့ဘလို့ရုံးထွက်ရတယ်လဲဆိုလို့ရှင်တော့ခဏပြောသလိုပဲအလေးမစားမှရှိပါတော့ကျွန်တော်စာဖတ်ရတယ်အဲဒီကိုပြောတဲ့အလုပ်ကိုလုပ်ရတယ်ပေါ့နော်အဓိကတော့လုပ်တိုင်းတော့အရာမထင်ဘူးပေါ့နော်ဒါပေမဲ့လုပ်တဲ့အရာလေးတွေအရာထင်လာတဲ့ချိန်မှာတော့ပျော်လာတယ်ပေါ့နော်ဆိုတော့အဲကနေဖြေးချင်းနောက်ပိုင်းတော့ကျွန်တော်စိတ်လက်မကျဘူးတော့ကြာပါပြီတခုခုစိတ်ညစ်စရာရှိလို့ရှင်လဲကျွန်တော်ကတော့ဒီလိုပဲဖျားရှိတူထောက်လိုက်တယ်ပေါ့နော်ဆိုတော့ပြီးလို့ရှင်တော့အကုန်လုံးပြေးသွားတယ်အဓိကတော့ဟိုခုနပြောသလို motivation ဆောင်းနေပါဆိုလို့ရှင်လည်းအဲ့လိုမျိုးတော့မရှိဘူးပေါ့နော်ဒါပေမဲ့ဖျားပါပဲပေါ့နော်ဆိုတော့ကျွန်တော်တော့ဖျားယုံကြည်လို့ညာဆိုတော့ကျန်တဲ့သူတွေကကိုယုံကြည်တဲ့ဟာကိုကိုလုပ်လို့ရတယ်ပေါ့နော်ပြည်တွင်းเนี่ยမင်းသမီးတွေထဲအခုသဘောကျတဲ့သူရှိလားကျွန်တော်မင်းသမီးမကြိုက်ဟိုဘယ်လိုပြောမလဲရုပ်အဓိကမဟုတ်အတန်အဓိကကျွန်တော်အတန်ကောင်းရင်ကြိုက်တာမင်းကလေးရယ်မင်းကြီးရယ်အတန်းဆွဲဆောင်မှုရှိနေဟိုတချင်းဆိုတော့မဟုတ်စကားပြောတော့ဟိုဆွဲဆောင်မှုရှိတဲ့အတန်းဆိုရှိရလေနော်အဲ့လိုမျိုးဆိုအရင်တော့ကြာဟိုမင်းသမီးထဲမှာတော့မရှိဘူးပြည်တွင်းထဲမှာတော့ပြည်တွင်းထဲမှာဆိုလို့ရှိရင်ဘာလို့ကြိုက်လဲအကုန်လုံးတော့ကြိုက်ပါအမျိုးယူတုတ်ကြီးဆွဆဲလန်းကြီးဟိုမျိုးကောင်မလေးဥပဖြစ်တယ်လို့မျိုးအဲ့လောက်ထိတော့ကျွန်တော်ကြိုက်တဲ့သူတော့မရှိပါဘူးအဲ့နော်ငယ်ဘွားအမတ်တရငယ်ဘွားတော့အမတ်တရဆိုလို့ရှိရင်ကျွန်တော်အဲချောင်းနေတဲ့မှာရေချိုးတာပဲမတ်မိရခုနချောင်းချောင်းပြောတာတော့အဲ့လိုပါနော်တငယ်ချင်းနေနဲ့စူပြီးတော့မှဒိုးတွေထိုးကြငါးတွေဖန်ကြဟိုငက်တွေလေးခွားနဲ့ပြစ်ကြပါတော့အဲ့လိုပြောလို့အထင်ကြီးတယ်ငါးလည်းတကောင်းမှလက်နဲ့မမိဘူးဘာလဲလေးခွားပြစ်တာလည်းငက်တကောင်းမရဘူးအဲ့နေရာမှာအရင်ညံ့တယ်ဒါပေမဲ့တငယ်ချင်းတွေကအဲ့လိုလုပ်တော့လိုက်လုပ်တော့ပါနော်ချင်းဆိုတတ်တယ်ညင်းဆိုဟာသူရတော့မကြတော့စားတော့နော်ခုရေဖြစ်တဲ့တချင်းကအခုနောက်ပိုင်းရေဖြစ်တဲ့တချင်းကိုပြောချင်တော့လားခုနောက်ပိုင်းနောက်ဆုံးရေးထားဆိုအင်္ဂလိပ်တချင်းလေးတစ်ပုဒ်ရှိတယ်ဆိုတော့နားထောင်ချင်တယ်ဆိုလို့ချင်းအဲ့ဒီချင်းလေးနောက်ဆုံးကျွန်တော်အပိတ်ဆိုပြမယ်တချင်းအစ်စ်လေးပေါ့နော်ရေးထားတော့တစ်ပိုက်ပဲရှိတယ်ဆိုမနုပညာရှင်ဘဝเนี่ยอภิญบวชโกเบไลฟ์โกปูนิดแต่เลยจนอภิญบวชเนี่ยอนุปัญญาရှင်หลุดอ่ะวะเนาะจนอนุปัญญาရှင်หลุดไม่ณีบาอนุปัญญาရှင်เนี่ยซีเนี่ยกันเนี่ยณีได้เลยเนาะสอหูบรู้เปียวมั้ยเลยจนเปียวเช่นอดิก็จนเซลีไม่หู้วะเนาะเซลีหลุดမျိုးเซเลบริตี้หลุดမျိုးတော့ไม่ณีวะเนาะだแม้ตู้เนี่ยเนี่ยตู้วะเนาะตะแกอลุยောက်นี่เนาะอะลุมาสรแล้วกูก็อนุปัญญาရှင်หลุดณีอ่ะวะเนาะอภิญมาสรเนาะอภิญทนเนาะใช่มั้ยခွဲထားတယ်တသက်စီကျွန်တော် personal life ကိုကျွန်တော်ဖယ်ရတယ်မှာ
送修木看我呢，就说第你家的看哪里嘛 ，C 的包呢，就要内求，就说六六六的，啊，六六了。是啦，看那看那边拍片的少，所以就说都是家人拍过出来少的 ，motion 的就哎，那个谁的爷爷家人话，哎，少外面那边拍到我了，啊，六六幺。的钱一边的钱我在那摆的哈，很吃的爷爷我在那摆，就很吃的爷爷少了讲了，嗯，稍微的注意点。然后讲中路线，昆卡中路线就吃住吃嘛的，然后比如就不计算了，我在那摆的，嗯。不要使用了，就比如比例脱了，因为我的老板，好了，嗯呀，啊哪里不能 ？OK， 哈，努力表现，今天变一变嘴呢，或者今天是卡表现，隆隆推推呢，变变一表了，我今天姐来表了，没讲的，是咯，应该你嘛说了吧，反正新的不收着呢，把钱down了。面当了千年，俺们见到，见到也好着。OK， 各位，你吃饱了吗？你 make you feel my love， 爱的心，爱的心，你当他玩的心。啊，把机会了。嗯，喂 ，All right。好。啥他们记录虚吗 ？When the rain is flowing。And the whole world is on your case. I could offer you a warm embrace to make you feel my love. When the evening shadows and the stars appear, there's no one.Dry your tears. I could hold you for a million years to make you feel my love. I know you made your mind up yet, but I would never do you wrong.I know it from the moment that we met. No doubt in my mind where you belong. I'll go hungry, I'll go black and blue, and I'll go crawling down the avenue.No, there's nothing that I wouldn't do to make you feel my love. Yeah, to make you feel my love. Sadara Shulet, oh no? Let it go.Let it go. Serve each love. It's another.就那老宋伊他的英语听力，啊，对了对了，那老听力是不是？台风里比利亚，哎嘞，不投票嘞，台里比我说 ，OK， 哦，伢一位 ，OK， 美国的库朗美，美吧，伢很少嘞，明个喇叭 brother， 打死不要了，哦。Mosey, Mosey, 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 Mosey
love you တို့အစင်လေးအဲသူပြောမှာပဲကိုခုနှစ်နှစ်လောက်နေတာโอเคဆိုတော့ရတယ်လေကျွန်တော်တချင်သူသူမိကုန်လေးကျွန်တော်ဆောင်ရင်နောက်တစ်ပုတ်အဲနောက်ဆုံးတစ်ပုတ်ဟုတ်ပဲတစ်ပုတ်ထပ်ဆုပြမယ်လေဘာဘာချင်းလေးတော့โอเคโอเคโอเคမေးမယ်တော့ဟုတ်ဟုတ်ကဲ့ဟိုကျွန်တော်ဟိုကျွန်တော်လူငယ်ကအခုဘာလို့မှန်းလည်းမသိဘူးကဘာဘာနာဘာလည်းမသိဘူးကိုလုံးနေအရာကြီးကိုလည်းအတိအပဲမရှိဘူးလို့ထင်နေကြအဲ့တော့ဘာလို့မှန်းလည်းမသိဘူးဒီတိုင်းပဲနေစဉ်ဘဝကိုဒီတိုင်းပဲဟိုကိုကိုထင်တာပေါ့အေးမပါတဲ့အရာတွေလုံးနေရင်လည်းကုန်ရလို့ထင်တယ်ဟုတ်ကိုဖြစ်ချင်တာကိုလည်းကောင်းကောင်းမသိဘူးထင်တယ်ဘာဝနာဘာလည်းကောင်းကောင်းမသိဘူးထင်တယ်အဲ့ဆိုရင်ဘယ်လိုမျိုးလမ်းကြောင်းပေါ့ပြန်တင်တင်တယ်Okay, brother at the block shoot, leh? Oh, session, yeah. Session, no? Chowntan, you don't mention, hella. Okay, yeah. Okay, so, Bhawadana Padale, so, Raoul, oh, Tato Mimya, Chowmpure, wano, chano, to-do is a trick, leh, to go do it, trick, loo, pyo, amala, nila, leh, to go, wano, Bhaale, so, Rao, Luria, leh, left brain, leh, right brain, so, she, left brain dominant, leh, right brain dominant, leh, so, go, tiin, leh, ကိုပါစိတ်ဝင်စားလဲဆိုခံမှန်းလို့ရဆိုတော့ကျွန်တော်ဆိုလို့ရှိရင် right brain ဖြစ်တဲ့အကြောင်းလို့ကျွန်တော် auto ဒီအနုပညာဆိုင်တာပေါ့နော်ဒီ imagination ကိုကျွန်တော်ကောင်းတယ်တကယ်လို့ logic ပဲပေါ့နော်ဒီဘက် left brain ဆိုလို့ရှိရင်ကျွန်တော် logic နဲ့ပတ်သက်တဲ့ဟာသင်ချာတယ်ဒီနိစနစ်တွေစီကန်းနေနဲ့တွားတဲ့အရာတွေ company နဲ့ပတ်သက်တဲ့မျိုးပေါ့နော်ဒီလိုမျိုးပြောမလဲစီစနစ်တကျလုံးဝ logically တွေးနိုင်တဲ့အရာတွေကိုတွေးစီချင်တဲ့ IDO ပါလို့ပေါ့နော်ဆိုတော့ဒီဘက် entertainment ကျွန်တော်တို့ပြောတယ်လို့ကျွန်တော်ဒီဘက် art ဖြစ်မလားဒီဘက် logic ဖြစ်မလားဆိုတော့အရင်ဆုံး left brain နဲ့ right brain ဒီ left နဲ့ right ခွဲဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ဒီ website တွေမှာလေ left brain right brain test ဆိုပြီးတော့မှရှိတယ်အဲ့လိုမျိုးလေးဝင်ပြီးတော့မှမိခွန်းလေးဖြည့်ကြည့်လိုက်ပေါ့နော်အဲ့ဆိုရင်ကွာ 90% လောက်တော့မှန်တယ်ပဲဆိုတော့အဲ့ဥစ္စာလေးတွေကနေကြည့်ချင်အဖြစ်သိနိုင်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးရှာလို့ရတယ်ပေါ့နော်ပြီးတော့မှဘာလို့လို့လို့အောင်မှမသိလို့ရှိရင်ခုနပြောသလိုအင်္ဂလိပ်စာလေးလာဆိုတော့အင်္ဂလိပ်က key ပဲဆိုတော့သူက universal language တွေဖြစ်တဲ့အတွက်ကြောင့်လေနော်ဆိုတော့ဘယ်တော့တော့သုံးလို့ရတယ်ဘာကိုတက်ချင်တဲ့ပညာတွေကိုပတ်စံမပေးပဲပေးစရာမလိုပဲပေါ့နော် internet ဖိုးတော့ကုန်ပဲပေါ့နော်ဆိုတော့ youtube မှာအများကြီးလေ့လာရ youtube အပြင်တခြားသော website တွေလည်းအများကြီးရှိတယ်ဆိုတော့ free website တွေပေါ့နော်ဆိုတော့အဲ့လိုမျိုးတွေလေ့လာစေချင်တယ်ပြီးတော့မှအဲကျောင်းစာလည်းတစ်ဖက်လုပ်ပါတော့ပြီးတော့မှကိုဘာဝါဒနာပါလေဆိုခုနဥစ္စာလေးနေဖြည်းဖြည်းချင်းစမ်းစစ်ပြီးတော့ကိုကိုလှုပ်လာပါတော့အချိန်တော့လိုပါတယ်ညီလေး session ပဲဆိုတော့အများကြီးလိုတဲ့အေးစေးအချိန်လေးအများကြီးရှိတယ်ဖြည်းဖြည်းချင်းရှာပါတော့ဟုတ်ကဲ့ဟုတ်ကျေးဇူးပါကောဟုတ်အေးစေးဆိုခုန်ခုန်ခုန်လှုပ်နေ alright ဆိုတော့ it's time to sing and we're going to say goodbye to Nina ဒီချင်ကောင်းစင်တော့မပေးရသေးဘူးရေကလည်းမကြသေးဘူးเนาะတပိုက်ပဲရှိသေးတယ for love is you
င်းဘာညာရှူရှောင်းဝင်နော်ရေးထားမှချသေးဘူးဆိုတော့အချင်းလေးကိုကျွန်တော် Valentine's Day train ကောင်းမလားပေါ့နော်စဉ်းစားတယ်ဆိုတော့အချင်းလေးကဒီတိုင်းဒီဗာရှင်းမဲ့တော့မှာဒီလိုဂီတာလေးဒီလိုဂီတာလေးကျွန်တော်ကိုယ်နေပဲတီးမှာ recording မှာအဲ့လိုလေးတီးပြီးတော့အဲ့လိုလေးထွက်မှာတော့နော်ထွက်လို့ရှိရင်လည်းအားဖေးကြပါဦးလို့ပြီးတော့မကြခင်ပါလေကျွန်တော်တချင်းအစ်စ်လေးပေါ့နော်ဟို you're the only one with the chin lily ရှိရဲ့အဲ့ chin lily ဒီလာထဲမှာထွက်မှာပေါ့နော်ဆိုတော့တတိထားမိကြလားမကြည့်ကြတော့တလားတစ်ပုတ် music video လေးတင်ပေးနေဆိုတော့အဲ့ဒါလေးအများကြီးစူးစမ်းထားတယ်ပေါ့နော်ဆိုတော့ reaction video လေးလည်းလာမယ်ပြီးတော့အဲ့ music video လည်းလာမယ်နော်လားဆိုလို့ရှိရင်လည်းခုနပြောတဲ့တချင်းလေးပေါ့နော်ပြီးလို့ရှိရင်သူများနဲ့ collaborate လုပ်ထားတဲ့တချင်းလေးလည်းရှိဆိုတော့အဲ့ဒါလေးလည်းလာမယ်ပေါ့နော်ဆိုတော့ဒီနောက်ပိုင်းကျွန်တော်တတိတော့မထားမိဘူးကျွန်တော်တွင်းနေတဲ့လုတ်ဖြစ်နေတဲ့တချင်းတွေကလေအချစ်တချင်းတွေများတယ်အချစ်တချင်းဆိုကြည်နူးရဲ့တချင်းတွေများတယ်နင်းတော့များတယ်နော်ဘာလဲတော့မသိဘူးဟုတ်ကဲ့အားပေးမှာပါလေကျေးဇူးအများကြီးတင်ပါတယ်ဆိုတော့ဒီနေ့ဒီမှာပါဝင်ပေးကြတဲ့ညီကိုမောင်မတယောက်ချင်းစီတိုင်းရောစီစဉ်ပေးကြတဲ့ညီကိုမောင်မတယောက်ချင်းစီတိုင်းရောကျေးဇူးအများကြီးတင်တယ်အဲဒီနေ့ကျွန်တော်တို့တတိတရားနဲ့ဖိတ်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်တယ်ကျွန်တော်ဘာမှမသိဘာမှမတတ်တဲ့ဥစ္စာပေါကရိုက်ထိုင်ပြောနေအောင်လဲနားထောင်ပြီးလို့ကျေးဇူးအများကြီးတင်တယ်အကုန်လုံးတချို့ဆိုကျွန်တော်အားပါပြောကျွန်တော် poker face နဲ့ကြည့်တယ်တိရမလား poker face ကြည့်ရမလားဖတ်လို့မရအောင်လေသူဘာဖြစ်နေလဲဆိုတော့ alright so ဒီနေ့ sharing တဲ့ကျေးဇူးပါတဲ့ရပါတယ်ကျွန်တော်ဒီနေ့ဘာမှတော့ sharing မလုပ်ပြီးလဲကျွန်တော်ပေါကရိုက်အကြောင်းလေးပြောနေရတယ်ပဲဆိုတော့နောက်ဆုံးအချင်းချိုးချောင်းမယ်ဆိုလို့ရှိရင်ကျွန်တော်ကဒါကိုခံစားရတယ်ဟုတ်ပါဆိုတော့ live update တဲ့live video တွေကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါ my pleasure ဆိုတော့ဒီမှာရှင်းညီကိုမနမလေးအကုန်လုံးဒီ2021ကပေါ့နော်ခုအတွက်လုံးဝအကျိုးမရှိစေတဲ့အားမျိုးမဖြစ်ပါစေနဲ့တော့ဘာလို့ဆိုတော့2020ကလူတိုင်းကခက်ခဲမယ်ဆိုတော့ကျွန်တော်သိတယ်ကျွန်တော်ကိုယ်လည်းကလည်းခက်ခဲခဲ့တယ်အကုန်လုံးကဒါအစ်စ်အစမ်းပေါ့နော်လူတိုင်းကဒါလုံးဝ new normal တွေနဲ့ဆက်ပြီးသွားရတယ်ပေါ့နော်ဆိုတော့ခုလာမယ့်နေ့စဉ်ဘဝကလည်းဘယ်လိုဆက်ဖြစ်မယ်ဆိုတော့ကျွန်တော်တို့ခံမှန်းလို့မရသေးတဲ့အခြေအနေရှိနေတယ်ဆိုတော့အကုန်လုံးက stay safe အရင်အရေးကြီးတယ်ကျန်းမာရေးကိစ္စပါပြီးလို့ရှိရင်ကျွန်တော်တို့ဆက်ပြီးတော့မှဒီ2021ကခုအတွက်တစ်ခုခုကြံကိုကြံခဲ့ရမယ်ဆိုတဲ့အဥစ္စာမျိုးတွေးပါဆိုတော့ကျွန်တော်ပုံနေပြောရှိကျွန်တော် reaction video ကကျွန်တော်ဒီ covid ဖြစ်လို့ကျွန်တော်လုတ်ဖြစ်သွားတာလीเนาะဆိုတော့အဲ့လိုမျိုးတစ်ခုခုဒီကနေပြီးတော့အစိုးရကအကောင်ပေါ့နော်တစ်ခုခုရထားအောင်လုတ်ဖြစ်ဖို့အတွက်ကျွန်တော်ဒီကနေ့တိုက်သွင်းခြင်းနဲ့နေ့စဉ်နဲ့အမျှမနှနိုးလာတဲ့ဖုန်းကင်နဲ့အိတ်တဲ့စားတဲ့ပြန်ပြီးဖုန်းသုံးတယ်ပြီးတော့မှဟိုတနေ့ကုံသွားတယ်အဲ့လိုမျိုးဖြစ်နေတယ်ဆိုလို့ရှင်ဒါကို comfort zone နဲ့ရောက်နေပြီဆိုတာတတိထားစေခြင်းနဲ့ comfort zone ထဲမှာနေလို့ရှင်ကိုကနေလို့နေမှမသိရေစုံမျောပြီးတော့မှကိုကဘယ်လိုပြောမလဲကိုဘွားအလဟာတာဖြစ်သွားတတ်တယ်အချိန်ကအရင်အရေးကြီးပြီးတော့မှနောင်တရမယ်ပေါ့နော်ဆိုတော့အဲ့လိုမျိုးမဖြစ်ရလေအောင်ကိုနေစင်းနဲ့အမြမမှန်လေးလုတ်သွားဖို့တချို့ကကောက်ယူမိတော့ရှိရရတယ်ငါဒီနေ့ချမယ်အမုံချမယ်ဆိုပြီးချတယ်နေရ3ရက်နေပြန်ပြီးအရင်ဘွားကိုပြန်ရောက်သွားတယ်ပေါ့နော်အဲ့လိုမျိုးမဖြစ်စေဖို့ဟိုပုံမှန်လေးမမှန်လေးကိုလုတ်ရမယ်ကျွန်တော်တို့နေစင်းနဲ့အမြမနဲ့မိုးလင်းလာပြီဆိုလို့ရှိရင်ကျွန်တော်ရန်သူ ਆ ဘူးဆိုသေးလားကိုစိတ်ပဲကိုစိတ်ကိုအမြဲတမ်းတိုက်ရတာကျွန်တော်ပဲဆိုတော့ပြင်းတဲ့စိတ်ကဝဝင်လာတယ်เนาะနိုးပြီဆိုတော့ねဖုန်းကင်လိုက်အောင်ဆိုတော့စိတ်ကအရင်ဝင်လာเนาะဖုန်းပါလို့ကင်ပါတယ်သူမျက်နှာရေးတယ်အဲ့လိုမျိုးပေါ့เนาะကိုအရင်ကိုစိတ်နဲ့ကိုအရင် fight ရတာပေါ့เนาะဆိုတော့လူတိုင်းကိုလည်းဟိုအဲ့လိုမျိုးမဖြစ်စေချင်ဘူးเนาะဆိုတော့နည်းနည်းလေးတော့ပင်ပန်းမယ်နည်းနည်းလေးတော့ဟိုတွန်းရတဲ့အချိန်လေးရှိတော့စိတ်ဝင်ချစ်တာလေးတော့ရှိမယ်ဒါပေမဲ့ရတဲ့ရလက်ကအများကြီးကွာတယ်ပေါ့เนาะဆိုတော့အခုနေစထားမှတော့ကြာမယ်ဗောနော်အခုဒီမှာရှိရသူဆိုကျွန်တော်အရွယ်နဲ့ကျွန်တော်ထင်ငယ်သူဆိုတော့အရန်ငယ်ပါသေးတယ်ဆိုတော့နောက်တစ်ချိန်မှာအရန်ကိုလင်းလဲတဲ့ခြေဝင်းနေဒီကနေ့အများကြီးဖြစ်လာနေတယ်ဆိုတော့လည်းကျွန်တော်ယုံကြည်တယ်ဆိုတော့ကျွန်တော်တို့ဒီနေ့မီတင်လေးကိုဒီမှာအဆုံးသတ်မှတ်တယ်ဆိုတော့အဆုံးသတ်စကားလေးသူတို့ဘယ်လိုပြောလဲမသိဘူးโอเคဟိုဟာလေးမထွက်သေးပါနဲ့ဦးနော်ရှင်တော့ဓာတ်ပုံလေးရိုက်ရအောင်โอเคနေဦးနေဦးကြိုပြောမယ်နော်အခုဓာတ်ပုံရိုက်မှဗီဒီယိုဖွင့်တဲ့သူကျွန်တော်မှတ်ထားမှာโอเคဓာတ်ပုံရိုက်မယ်အဲ့ဒီအလုံးဝါလေး post လေးတူတောင်းလေးအသေးပုံလေးဒီပြလေးကြားပါ။အဲ့ဒီ။ So အခုရှိုက်ချက်အောင်ရိုက်ပြပါအောင်ရှင်။ဟုတ်ကဲ့ပါဟမ်။အားရိုက်ပြပါ။ဟုတ်။ 3 2 1ရေးပြပါနော်။ဟုတ်။ 3 2 1ဟုတ်နောက်တစ်မျက်နှာရေးပါနော်။နောက်တစ်မျက်နှာဆိုကျွန်တော်မျက်နှာလဲရမှာလား။ဟုတ်3 2 1ဟုတ်ရပါကျေးဇူးပါ။
ဒီစတင်ပါလေအာဘောနောအခုဟုတ်အခုအနေနဲ့ဘောနောအခုလိုမျိုးညီမတို့ရဲ့ဒီ YU EC family မှာဘောနောလာရောက်ပြီးတော့ဒီ English နဲ့ပတ်သက်တဲ့ဗဟုသုတရတွေလည်းပြောပြရတယ်ပြီးတော့ဒီတချင်းတွေလည်းဘောနောညီမတို့ဒီတချင်းတွေလည်းအများကြီးဆိုပြပေးတယ်ပြီးတော့ဒီမေးနဲ့မေးခွန်းတိုင်းကိုလည်းပေါ့နော်စိတ်ရှိလက်ရှိနဲ့လည်းပြောပြရတယ်ပြီးတော့အခုရေဘဝအကြောင်းတွေပေါ့နော်ပြီးတော့ဒီညီမတို့အတွက်တမိုးရှိစေမဲ့စကားတွေကိုပေါ့နော်အခုစီကနေအများကြီးရခဲ့ပါတယ်ပြီးတော့အာ participant တွေအနေနဲ့လည်းပေါ့နော်ဒီမေးနဲ့မေးခွန်းတွေကအစားအခုအနေနဲ့အကုန်လုံးဖတ်ပြီးတော့ပေါ့နော်အကုန်လုံးနဲ့နွေ့နွေ့ထွေးထွေးဒီလိုမျိုးလေးအာပြောပြောရှင်းရှင်းနဲ့ဒီတနေ့တာကိုကုံဆုံးစေခဲ့တဲ့အတွက်အခုရန်ကျေးဇူးတင်ပါတယ်ဟုတ်တက်ရောက်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ဟုတ်ကဲ့ပါကျွန်တော်လည်းဒီလိုမျိုးအရန်သဘောကျတယ်ဒီလိုမျိုးပေါ့နော်ဒီအဖွဲ့ကမနေနဲ့လိမ်မာတယ်ပေါ့နော်ညိနေပေါ့နော်အရှိတဖွဲ့တော့ရန်အောင်ဖြစ်ရတော့မယ်ဆိုတော့လူပြောကြတာဆိုတော့ကျွန်တော်လည်းအားပါပြန်ပြောတော့ဆိုတော့အဲ့လိုမျိုးကျွန်တော်အရန်သဘောကျအဲ့ဆိုအခုအချိန်မှာကျွန်တော်တငယ်ချင်းအရန်ငယ်အိမ်မှာတယောက်တည်းနေရတော့အဖို့မက်တာပေါ့ဆိုတော့အခုလိုမျိုးစုံတွေ့ခွင့်ရတာလည်းကျွန်တော်အရန်ဝမ်းသာတယ်ဒီလိုမျိုးပြောခရင်ဒါကျွန်တော်ပြေးသက်လို့လည်းကျွန်တော်မတတ်မထားဘူးကျွန်တော်အားပေးရသူလည်းကျွန်တော်မတတ်ထားဘူးကျွန်တော်ညီကောင်မတွေကျွန်တော်ပေါ်တာတွေပေါ့နော်အဲ့လိုမျိုးတတ်မှတ်ပြီးကျွန်တော်စကားပြောတာဖြစ်တယ်ဆိုတော့အားကြောင့်မလို့ပေါ့နော်ဆိုတော့အားမနာနဲ့မေးစရာရှိမေးနောက်တစ်ခေါက်ကြရင်ပြောလား Okay ဒီနေ့တော့ဒီလောက်ပဲဖြစ်နေနော်ဆိုတော့အချိန်လေးတော်တော်နောင်သွားပြီဆိုတော့ကျေးဇူးအများကြီးတင်တယ်နော်now ကျွန်တော်လုံးမဲ့အမှုပညာတွေအပေါ်မှာလည်းဆက်လက်ပြီးအားပေးပါလမ်းမတွေ့ရင်လည်းခေါ်ပါဆိုတော့လမ်းမတွေ့ရင်တော့တေချာလေးပြူပြီးကြီးတော့တသားနန်းနားဝတ်ထားရင်ကျွန်တော်မဟုတ်ဆိုတော့ကြိုပြောထား Okay okay so I don't want have a nice day now and tada ကျေးဇူးတင်ပါဟုတ်ကဲ့ Wow အဲ့ဆိုရင် meeting ကိုဒီမှာပဲ end လိုက်ပါတော့မယ် participant တွေပေါ့နော် join ပေးတဲ့ participant တွေကိုလည်းအရင်ကျေးဇူးတင်ပါတယ်နောက်နေ့ဒီ9ရက်တာလုံးမှာပေါ့နော်ဒီ2ရက်ပြီးသွားပြီဆိုတော့နောက်နေ့တွေမှာလည်းတွေ့ချင်ပါသေးတယ်ဟုတ်ကြိုရှင်စွာနဲ့ကုံဆုံးကြပါမယ်အားလုံးကျေးဇူးပါတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကျေးဇူးပါဟုတ်ကဲ့ပါကျွန်တော်ဒီမနေ့ပြန်မှာကိုဇွဲပြည့်နဲ့တွေ့ဖို့ရှိပါတယ်နော်ဟုတ်ကျေးဇူးပါအားလုံးပဲ bye bye